ပရိသတ်များအားလုံးမင်္ဂလာပါရှင်။ KNA ထဲမှ Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့အစိတ်တင်တိုင်းရတနာအပိုင်း30ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။နေဝူးနေမှာအနောက်ဘက်သို့ငုံရှိုးပြောက်ွယ်သွားပြီဖြစ်တယ်။နေရောင်ခြည်ပြောက်ွယ်သွားတာနဲ့အမောင်တို့ကအစာထိုးဝင်ရောက်လာပါရစေ။တနစ်တာစီစီကားကားရှိနေခဲ့တဲ့မြို့ကလေးကတညတာအိတ်ဆက်အနားယူတော်မှာဖြစ်တယ်။လမ်းများပေါ်မှာလူသူကင်းရှင်းသွားပါရစေ။လမ်းဘေးတစ်ဖက်တစ်ချက်မှာစည်းဆိုင်များပိတ်ထားလိုက်ပြီဖြစ်တယ်။လူနေအိမ်များလည်းမီးထွန်းထားကြပြီးအချို့အိမ်များကမီးပင်မှိတ်ပြီးအိတ်ဆက်အနားယူနေကြပြီဖြစ်တယ်။တိတ်ဆိတ်ချောက်သွေသွားတဲ့မြို့ကလေးကိုကြည့်ပြီးစမ်းမုန်းစိတ်ပြတ်သွားပါရယ်။တဏီကုံတဏီကန်လိုက်လံရှာဝေခဲ့ပါတော့လေ။ရွှေရှံကို၎င်းတစီကို၎င်းအရေးအောင်များပင်မတွေ့ရချင်။နောက်ဆုံးရွှေရှံပြောင်းလာရင်လူချင်းလွဲသွားမြို့ကိုစိုးရင်ပြီးဘုံเจ้าစီတို့ပြန်လာခဲ့ပါရယ်။ဘုံเจ้าမှာမှောင်နေမဲမဲဖြစ်နေပါရယ်။ပုံကြောင်းအဆောင်ပင်အိပ်ပျော်နေဟန်ရှိတယ်။မြို့ရဲတွင်ရွှေရှံအားလှည့်လည်ရှာဖွေရင်းပုံကြောင်း၌လူသေးနှလုံးတွေ့ပြီးပန်းရှင်မပေါ်တာကြောင့်ပုံကြောင်းမှာပင်တောင်းဝင်ယူပြီးမြို့မြို့တချို့လက်ရသည်ဆိုတဲ့သတင်းများကြားခဲ့ရပါတယ်။ပုံကြောင်းအနီးသို့ရောက်တော်၎င်းအတွင်းဘက်မဝင်ရတော့ချင်းပုံကြောင်းဆောင်ကသူအားမြင့်တွေ့သွားတာနဲ့ရှာဘင်းတို့နဲ့ပတ်သက်ပြီးမင်းမြန်စုံစမ်းတော်မှာဖြစ်တယ်။ဆမ်မုန်ကပုံကြောင်းပေးရှိပန်းဝင်ထဲမှာကြောက်ကိုတန်လျာတစ်ခုပေါ်မှာစိတ်ပြက်လက်ပြက်ထိုင်နေမိပါတယ်။ညလေးများတသုံးသုံးတိုက်ခိုက်လာပါလေ။ညနှက်လာတဲ့အများဤစိတ်မှုလှုံလာတယ်။ဆက်မုန်းကချမ်းစိတ်စိတ်ဖြစ်လာတယ်။ရွှေရှံအားတွေ့လို့စောနဲ့ဖလဲလေရှာဝေခဲ့ရမှာစားရမြန်တောက်ရမြန်မသိခဲ့ချီ။ယခုတော့အေးအေးဆေးဆေးထိုင်ပြီးစောင့်ဆိုင်နေရမှာဝမ်းပိုက်တကြုံကြုံမြည်ပြီးစာလုံလာပါတယ်။ဒုက္ခပဲ။ဆက်မုန်းလက်ခနဲရှည်ရွတ်လိုက်မိတယ်။စားတော့စရာရှာဖွေရန်ထိုင်ရမှာထရန်ဟန်ပြန်လိုက်တယ်။ထို့စဉ်အဝိစားလီတို့တန်များထွက်ပေါ်လာတာကိုကြားလိုက်ရပါတယ်။ဆက်မုန်းရှင်ထိတ်သွားတယ်ဘသူပါလိမ့်ရွှေရှံများလားတွေးမိကထိုင်ရမထားလိုက်ပါလေကောင်းငင်ပေါ်မှာလမ်းဝန်းထပ်ပေါ်လာပြီဖြစ်တယ်လာရောင်ကြောင့်ဘုံเจ้าစီတို့ဦးဒီကလူတယောက်ပြေးလွှားလာနေတာကိုတွေ့မြင်လိုက်ရပါတယ်ထို့လူကရွှေရှံဖြစ်မိဟုထင်မိပါတယ်ထို့ကြောင့်ပြေးထွက်သွားရင်ဟန်ပြင်လိုက်တယ်သို့သောရွှေရှံမဟုတ်ဘဲတဆေဖြစ်နေပါကဒုက္ခရောက်လိမ့်မယ်လို့တွေးမိပြီးပန်းရုံတစ်ခုနောက်ွယ်သို့ဝင်ကအချိန်နဲ့အကက်ခတ်ကြည့်နေလိုက်တယ်မကြမီပြေးလွှားလာတဲ့လူရင်းမှာဘုံเจ้าစီတို့ရောက်ရှိလာလေရောတယ်ထိုလူကခြေလမ်းရှက်လိုက်ပြီးပဝင်းချိန်ကိုကဲခတ်ကြည့်လိုက်တယ်။ကြောပေးထားတာကြောင့်ရုတ်တရက်ထိုလူရဲ့မျက်နှာကိုမြင်ရခြင်းမရှိကြီး။မိန်းကလေးတယောက်ဖြစ်သည်ကိုကပုံမှန်သဏ္ဍာန်ကြီးကပြောနိုင်ပါတယ်။ထို့ကြောင့်ဆမ်မုန်းပူရင်မလှုပ်ရှားဖွင့်အောင်ဖြစ်သွားတယ်။ထိုမိန်းကလေးကတဆေဖြစ်နိုင်တယ်လို့ရွှေရှံလေးဖြစ်နိုင်သည်မဟုတ်လား။တဆေကိုကြောက်ရွံ့ထိတ်လန့်နေမှုကသူ့ရဲ့ဉာဏ်ရည်ကိုထိုင်းမိုင်းသွားစေခဲ့ပါတယ်။ဆမ်မုန်းအကဲခတ်ထိနေစဉ်ဒုက္ခပဲ။သူကဘယ်ကိုထွက်သွားရည်လဲမပြောထက်ဘူး။မင်းကလေးရဲ့ညညူတန်းထပ်ပေါ်လာတာကိုကြားလိုက်ရတယ်။စမ်းမုံပြော်သားပါတယ်။ကိုနားကိုပင်မယုံချင်အောင်ဖြစ်သွားတယ်။သူကြားလိုက်ရတဲ့အတန်ကရွှေရှံရဲ့အတန်ဖြစ်နေသည်မဟုတ်လား။ရွှေရှံမလား။စမ်းမုံကဝန်သားအာရဖြစ်သွားပါတယ်။ပုံခွေနေရာမှာထရန်ဟန်ပြင်လိုက်တယ်။ထိုစင်မှာပဲမြင်းခွာတန်းများကျဉ်လောင်စွာထပ်ပေါ်လာတာကိုကြားလိုက်ရပါတယ်။စမ်းမုံခြေလမ်းရပ်ပြီးလှမ်းကြည့်လိုက်ပါတယ်။ထို့အခါမြင်းငါးကောင်ဒုံဆိုင်နေပြီးပုံချောင်းရှိသူရောက်ရှိလာသည်ကိုတွေ့မြင်လိုက်ရပါတယ်။ဘသူတွေပါလဲ။ဆမ်မုံတွေ့တော့နေစဉ်ညီစီသမား၅ယောက်ကမြင်းပေါ်မှာခုန်ဆင်းလာကြတယ်။ဘုံเจ้าရှိမြေကွက်လက်တွင်ရွှေရှံရှိနေပါတယ်။ညီစီသမားများကရွှေရှံအားဒုက္ခပင်ရန်ရောက်လာကြသည်လို့ဟုတိတ်တော့ပူပန်သွားပြန်တယ်။သို့သောသူ့ရဲ့အထင်နဲ့မြင်တက်တက်ဆင်လွှဲမနေသည်ကိုတွေ့မြင်လိုက်ရပါတယ်။ညီစီသမားများကမြေပေါ်ခြေချမိတာနဲ့ရွှေရှံရှိသူခတ်သက်သက်လှမ်းသွားကြတယ်။ရွှေရှံကမလုံမရှက်ရက်နေပါတယ်။ညီစီသမားများကရွှေရှံရှိသူရောက်တာနဲ့လနဖတ်ဆုပ်ပြီးဥညွန့်လိုက်ပြီးဂါရဝပြုကြတယ်။တခင်မလေးကိုဂါရဝပြုပါတယ်။ဆက်မှုပစက်ဟောင်းသားဖြစ်သွားတယ်။ညီကွင်းကိုလည်းမျက်တော်မခတ်ငေးမောကြည့်နေမိတယ်။ရွှေရှံမျက်မှောင်ကျော်လိုက်တယ်။ရှင်တို့ကျမစီလာတာအချောင်းထုကိစ္စပေါ်နေလို့လား။ညီစီသမားငါးယောက်နဲ့တယောက်ကရှိသူလှမ်းထွက်လာပြီးပြောလိုက်ပါတယ်။မှန်ပါတယ်ခင်ဗျာ။ဂန်းချုပ်ကြီးကတခင်မလေးကိုအိမ်ပြန်လာဖို့မှာချလိုက်ပါတယ်။ဒါရှင်။တခင်မလေးအိမ်ပြန်လာဖို့အခေါ်ခံလိုက်ပါတယ်။ရွှေရှံစိတ်ပြတ်သွားတယ်။ဖေဖေကဘလို့အရေးကြီးတဲ့ကိစ္စပေါ်ပေါက်နေပြီလေပြောစမ်းမအောင်ရှင်။ထို့လူကတိုင်းလောကရတနာနဲ့ပတ်သက်ပြီးနေဝန်ကိုင်းအထင်လဲခံရတဲ့ကိစ္စကိုဖြေရှင်းဖို့အချိန်ကျပြီလို့ဂိုင်းချုပ်ကြီးကပြောပါလေတခင်မလေး။နေဝန်ဂိုင်းချုပ်ဟူသည့်အမည်ကြားလိုက်ရသဖြင့်စမ်းမုန်ပူရင်စိတ်ဝင်စားသွားတယ်။တချိန်ကနေဝန်ဂိုင်းမှတခင်မလေးဆွေကြီးနဲ့သူ့အားလက်ဆက်ပေးရန်ဖခင်ဖြစ်သူစီစဉ်ခဲ့ဖို့တည်မဟုတ်လား။နေဝန်ဂိုင်းနှင့်ပြဿနာပေါ်ပေါက်လာရခြင်းကြောင့်လက်ထပ်ပွဲမဖြစ်မြောက်ခဲ့ကြည်ဆမ်မုံနားဆွနေစင်မှာပဲရွှေရှံရဲ့စကားသံထွက်ပေါ်လာတာကိုကြားလိုက်ရတယ်။တိုင်းလောကယတနာတွေနဲ့ပတ်သက်ပြီး
နေဝန်ခိုင်းပေါ်တပုတ်လင်းလင်းပြောနေဆွဆွဲနေတာတွေကိုပြပီကဖြေရှင်းတော့မယ်လေလားကောင်းလိုက်တာဒီကိစ္စတွေမှာနေဝန်ခိုင်းရဲ့ပယောဂတစ်ခုမှမပါဘူးဆိုတာဖော်ထုတ်ရတော့မှာပေါ့ဒါမှမဟုတ်ရင်တိုင်းလောကတစ်ခုလုံးကကျမတို့ကိုမျက်လုံးတောက်ထောက်ကြည့်နေကြမှာပဲတခင်မလေးအခုချက်ချင်းပြန်လိုက်ခဲ့ဖို့ခိုင်းချုပ်ကြီးကမှားလိုက်ပါတယ်ရွှေရှံကောင်းကျင်လိုက်တယ်ဖေဖေအတွက်ဘလောက်အရေးကြီးနေရဲဆိုတာကျမသိပါတယ်ကျမရဲ့မိတ်ဆွေနဲ့တွေ့ပြီးရင်ပြန်လိုက်လာခဲ့ပါမယ်တခင်မလေးရဲ့မိတ်ဆွေနဲ့မတွေ့လို့မဖြစ်ဘူးလားဗျာရွှေရှံကောင်းခါရှာလိုက်တယ်မဖြစ်ဘူးသူတယောက်တည်းဘာမှမလုပ်တတ်မခိုင်တတ်ပဲဒုက္ခရောက်နေလိမ့်မယ်သူကဘာမှလဲတခင်မလေးကိုစားချုပ်တို့သူနဲ့တွေ့လိုက်ပါမယ်ရွှေရှံတွေ့ဝေသွားလိမ့်တယ်အနေငယ်စဉ်းစားလိုက်ပြီးမှကောင်းပြီလေရှင်တို့တွေကတယောက်ဒီမှာစောင့်နေလိုက်ပါသူပြန်ရောက်လာရင်အကျိုးအကြောင်းပြောပြပြီးနေဝင်ခိုင်းကိုခေါ်လာခဲ့ပါကောင်းပါပြီတခင်မလေးသူ့နာမည်စမ်းမိုးလို့ခေါ်တယ်ဆိုတာလေမှတ်ထားကြအောင်စိတ်ချပါခင်ဗျာသူ့ကိုမှဲတပောင်မစွန့်စေရအောင်စောက်ရှောက်လိုက်ပါရှင်စောက်ရှောက်နေပါရက်သူတစုံတစ်ခုဖြစ်သွားမယ်ဆိုရင်ရှင်ပြစ်ပြီးခင်ရလိမ့်မယ်စိတ်ချပါတခင်မလေးညီစီသမားကစမ်းမိုးအတွက်တောင်းဝင်ယူကြအောင်အချိန်ချင်းဂရိပေးပြောကြလိုက်တယ်သူအခါမှရွှေရှံစိတ်ချသွားပါလေ။ကဲ၊ကျမတို့သွားကြစို့။ရွှေရှံကဥဆောင်ပြီးမြင်းတကောင်ပေါ်ခုန်တက်လိုက်တယ်။သူမှခုန်တက်လိုက်တဲ့မြင်းပိုင်ရှင်မှာပုံချောင်းရှိရင်ဆံမောင်အားဆောက်ရမည်သူဖြစ်ပါတယ်။ကြံလေးယောက်လည်းကိုစီကုန်းကမြင်းပေါ်ခုန်တက်လိုက်ကြတယ်။ထို့နောက်ဒုံဆိုင်မောင်နေကပုံချောင်းရှိမှထွက်ခွာသွားကြလျော်တယ်။မြင်းခွာတန်များကျိန်လောင်စွာထပ်ပေါ်လာတယ်။မကြာမီရွှေရှံတို့လူစုမှတဖြည်းဖြည်းဝေးရီဝေးရီသွားပါတယ်။ပြီးနောက်မြင်းခွေးမှကွဲပြောက်သွားလျော်တယ်။ပုံကြောင်းရှိရင်ညီခွက်လက်တနေရာမှာမြင်းစည်းသမားတယောက်ကြံ့ရင်ခဲ့ပါတယ်။ထိုလူကအစိမ်းအောင်ဝတ်စာများဝတ်ဆင်ထားပြီးခါမှဓာတ်တလက်ချိတ်ဆွဲထားတယ်။သူ့ရဲ့ပုံမှန်သဏ္ဍာန်ကိုကြည့်ခြင်းအဖြစ်တိုင်းသမားတယောက်ဖြစ်ကြောင်းသိနိုင်ပါတယ်။ရွှေရှံကသူ့အတွက်စိတ်မချသဖြင့်နေဝင်ခိုင်းမှတိုင်းသမားတယောက်ထားပြခဲ့ကြောင်းစံပုံနားလည်မိပါတယ်။ဤသို့ဆိုစီရွှေရှံကနေဝင်ခိုင်းမှတခင်လေးဆွေရီဖြစ်နေခြင်းအတွက်သူ့အတွက်အများစွာတုံ့လုပ်ခဲ့ရတယ်။ရွှေရှံတို့ဒီမဟုတ်နေဝင်ခိုင်းမှာတခင်မလေးဆွေရီကသူ့အပေါ်တန်ရောစဉ်ရှိသလိုသူကလည်းဆွေရီအားစိတ်ဝင်စားနေပါတယ်။ဆွေရီကသူ့အတွက်စိတ်မချတာကြောင့်တတွတ်တို့မှားချောက်တာကိုကြားရပါတယ်။စံမုံရင်ရှင်ထဲမှာဖော်မပြနိုင်တဲ့ဝေဒနာများဖြစ်ပေါ်ခံစားလာရတော့တယ်။ဆွေရီနဲ့လက်ထက်ရန်သူ့ရဲ့ဖခင်ကစီစဉ်ခဲ့တဲ့အခါသူကသဘောမချတော့လေမိဘစကားမဖယ်ရှားခဲ့ပဲလက်ခံခဲ့ရပါတယ်။အကြောင်းမျိုးမျိုးကြောင့်မင်္ဂလာပွဲပြစ်သွားပြီးနောက်မမျော်လင့်မေဒုက္ခများနဲ့ရင်ဆိုင်ခဲ့ရတယ်။တိုင်းလောက၌ခြေဆန့်ရင်းတွေ့ခဲ့ရတဲ့ရွှေရှံအားမေတ္တာတဝင်ခဲ့မိပါရဲ့ယခုရွှေရှံကနေဝင်ခိုင်းမှာတခင်မလေးဆွေရီဖြစ်နေရကိုသိလိုက်ရပြီမဟုတ်လားဆွေရီနဲ့ပတ်သက်ပြီးမြို့သူအဆုံးဖြတ်ရမည်နီစံမုတ်ရဲ့ရှင်နဲ့ဆူထလာပါရဲ့ညီခွက်လက်သူမသွားဖြစ်ပဲတပတ်သူလည်းကထွက်လာမိတယ်ညီခွက်လက်တွင်အစိမ်းရောင်ဝတ်ဆင်ထားသူကသူ့ဟာစောင့်ဆိုင်နေပြလိမ့်မယ်သူမရောက်လာတဲ့နောက်ဆုံးဆွေရီထံသတင်းပို့လိုက်မှဖြစ်တယ်သူအခါသူမြည်သည့်နေရာရောက်သွားသည်ဟုဆွေရီတွေးတော်စင်စားဆိုရင်ပူပန်မှာဖြစ်ပါတယ်။နေဝင်ခိုင်းနဲ့ပတ်သက်တဲ့ပြဿနာများကိုဖြေရှင်းရင်းနဲ့အလို့ရှုပ်ထွေးနေမိဖြစ်၍သူဟာတဖြည်းဖြည်းမင်းလော်သွားပြီလိမ့်မယ်။ဆွေရီနဲ့နောက်ထပ်တစ်ချိန်တွေ့ဆုံနိုင်မှာအုံမြင်လို့ဆွေရီကသူ့အပေါ်မြည်သူသဘောထားမြင်နေစက်မုံခေါင်းကိုက်ဆိုင်ချထားလိုက်တယ်။ထို့နောက်ရွေချက်မရှိဘဲခြေဦးတရာလျှောက်သွားမိရတယ်။အချိန်များတဖြည်းဖြည်းကုန်ဆုံးသွားတယ်။နေဝင်ညီများအရှိတ်မှထွက်ပေါ်လာပြီးနေတာအချိန်ကုန်ဆုံးသွားတဲ့အခါအနောက်ဘက်မှငုတ်ရှုပ်ကြပြောက်သွားတယ်။နေဝင်းညီကွက်ပြောက်သွားတာနဲ့လာဝန်းထပ်ပေါ်လာပါတယ်။လာမင်းကတညတာအချိန်ကိုကြေကလေးများချိန်ရလျက်တွန်လင်းတောက်ပခဲ့ပြီးအရှိတ်ဘက်မှရောင်နေများထပ်ပေါ်လာတာနဲ့အနောက်ဘက်သို့ပြေးဝင်ကွက်ပြောက်သွားရပြန်တယ်။နေ့အချိန်ညအချိန်တက်လက်စီလေနေခဲ့ဒီမှာယခုဆိုရင်လေးချိန်မကရှိနေပြီဖြစ်တယ်။သုံးရက်ဆိုတဲ့အချိန်ကလင်းမြန်စွာကုန်ဆုံးသွားပါတယ်။စံမုံခြေဦးတရာလျှောက်သွားမိဒီမှာသုံးရက်တိတိရှိပြီဖြစ်တယ်။သုံးရက်တွင်အစားအသောက်မမှန်ခြင်းစိတ်တက်ကြဆင်းနေခြင်းကြောင့်သူ့ရဲ့ရုပ်သင်မှာညစွာကြဆင်းသွားသည်ကိုတွေ့နိုင်ရတယ်။အစီအမည်ဝင်းလက်တောက်ပခဲ့တဲ့မျက်လုံးများကယခုတော့အယောင်မိမ့်မိန်နေသေးပြီ။မုတ်စိမ်မွေးပတ်တိုင်းမွေးများပင်ထွက်ဆပြူလာပါတယ်။သူနေထိုင်ခဲ့ရာအချမ်းမြို့သည်၎င်းဆွေရီနှင့်နောက်ဆုံးလမ်းခွဲခဲ့တဲ့ဝူးမိန်မြို့သည်၎င်းဘဲစီဘဲဝဲကျင်းခဲ့ပြီးမသိပါ။စက်မုံကခြေဦးတရာတဆိုင်မမှန်ခရီးနေနေပါတယ်။တနည်းနေအောင်ကြီးထွန်းလင်းတောက်ပတဲ့ဤတနည်းတွင်မိုင်းညို့ညို့တောင်နှန်းကြီးများချီရင်၌တီထားတဲ့ရွာကလေးတရာကိုရောက်ရှိလာခဲ့တယ်။ရွာကလေးကကြီးမားလာသည်မဟုတ်ပေ။အင်ဂျင်နီယာကျော်ခန့်သာရှိတဲ့ရွာကလေးတရာဖြစ်ပါတယ်။ရွာထိပ်တွင်ထမင်းဆိုင်ဒီဇိုင်းရှိနေပါတယ်။ထမင်းဆိုင်ရဲ့ဘေးတစ်ဖက်တစ်ချက်မှာကာယံထားတဲ့အကာယံများသည့်၎င်း၊အိုးသည့်၎င်း၊အဖောက်အပြေးများဖြစ်ကဟောင်နှံဆွေးမြည်နေပြီဖြစ်ကြောင်းမြင်ယုံနေသိနိုင်ပါတယ်။မြို့သူဖြစ်စီဝမ်းပိုက်တကြုံကြုံဖြစ်နေခြင်းက
သူ့အတွက်အရေးကြီးဆုံးပြဿနာဖြစ်တယ်။သူကဆိုင်ထဲဝင်လိုက်တယ်။စားသောက်ဖွယ်ရာများမှာကြလိုက်ပါတယ်။ထမင်းဆိုင်ကလေး၌ဆိုင်ရှင်အဖို့တယောက်သာလင်ရှိပါတယ်။အဖို့ကသူ့အတွက်အေးဆက်နေပြီဖြစ်တယ်။ထမင်းတပကံနဲ့အရေးကြီးကြီးချက်ထားတဲ့အလုံးဟင်းတစ်ခွက်လာချပေးပါတယ်။ဆမ်မုံလေထူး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 ပြောမနေတော့ပဲအာရပါရစားသောက်လိုက်တယ်။ဘိုက်စားနေပြီဖြစ်၍ဆိုင်ထမင်းနဲ့ဟင်းကိုဆုံယုံကလေးစုနိုင်နေထမင်းနဲ့ဟင်းကိုတဝတပြေစားပြစ်လိုက်ပါတယ်။ဆိုင်ရှင်အဖို့အားအယပါယစားတော့နေတာကိုကြည့်ပြီးဥကောင်တညညဖြစ်နေပါတယ်။ဆံမုံစားတော့ပြီးသွားရင်အနည်းတို့ချင်းခတ်လာပြီးအချင်းဒီကိုမင်းမြန်စုံစမ်းပါတယ်။တငယ်မင်းကအဖော်မဲတောင်ကိုသွားမလို့လားခွေ။ဆံမုံမျက်လုံးပြူသွားတယ်။အဖို့ကိုထိန်လန့်ကြည့်လိုက်တယ်။အဖို့ကသူ့ဟာပြုံးရင်ကြည့်နေတာကိုတွေ့ရမှစိတ်သက်သာရရှိသွားတယ်။အဖို့ကဆက်ပြောလိုက်ပါတယ်။ရှေ့လူကြီးတွေပြောသားကြတာပဲ။တချိန်တို့ရကလေးကစီစီကားကားဖြစ်လာလိမ့်မယ်တဲ့။အဖော်မဲတောင်ကိုသွားမယ်လူတွေစကမ်းချစရာနေရာဖြစ်လာလိမ့်မယ်တဲ့အခုတိုင်းဆိုမှန်နေပြီထင်နေအဖော်မဲ့တောင်းဆိုတဲ့စကလုံးကြလိုက်တိုင်းဆုံးမရဲ့ခန္ဓာကိုစက္ကနေစက္ကနေတုန်ခါသွားတယ်အဖော်မဲ့တောင်းကအရေးပါတဲ့တောင်းတစ်လုံးဖြစ်ကြောင်းသူနားလည်ထားသည်မဟုတ်လားရှာဘင်းမသိမီပြောသားခဲ့တဲ့စကားများကိုလည်းပြန်လေကြောင်းရောက်နေမိတယ်ရှာဘင်းကဆမ်မုံအဖော်မဲ့တောင်းကိုရောက်အောင်သွားပါတောင်းထိတ်မှာကြောက်ကူကြီးတစ်လုံးရှိတယ်အဲ့ဒီကြောက်ကူကြီးထဲမှာတိုင်းလောကရဲ့ယတနာထားတဲ့တစ်တာကြီးဝတ်ထားတယ်ဆမ်မုံရဲ့မျက်နှာတွေးအောင်လွှမ်းသွားတယ်။ဆွေရည်နဲ့လမ်းခွဲလိုက်ရပြီးနောက်စိတ်ဓာတ်ကျဆင်းနေရမှာပထမအချိန်အထက်လာခြင်းဖြစ်တယ်။ခြေဦးတရာလျှောက်သွားရင်မမျောလင့်ပဲအဖော်မဲ့တောင်တို့ရောက်ရှိလာခဲ့သည်မဟုတ်လား။အဖို့ကိုစစ်စစ်ကြည့်ပြီးမေးလိုက်ပါတယ်။ဒါအဖော်မဲ့တောင်ဟုတ်လားယင်။အဖို့ကိုကောင်းကျင်လိုက်ပါတယ်။ဟုတ်တယ်လေ။မင်းကအဖော်မဲ့တောင်ကိုသွားမလို့မဟုတ်လား။ဟုတ်ပါတယ်ဘဘ။အေးအဖော်မဲ့တောင်ကိုလူတွေရောက်ကြမယ်လို့လူကြီးသူမတွေပြောခဲ့ကြတာမှန်နေပြီပေါ့။အဖော်မဲ့တောင်ပေါ်မှာတိုင်းလောကအတွက်အရေးပါတဲ့ပစ္စည်းရှိရလို့ကြားမှုတယ်။သူရွာသူရွာသားတွေကတော့တိုင်းလောကနဲ့မပတ်သက်ပဲအေးအေးဆေးဆေးနေကြတာမို့ဘသူကမှစိတ်မဝင်စားကြပါဘူးကွယ်။ဆမ်မုတ်ကထမခုံမိစရန်မနှဲထိန်ထားလိုက်ရတယ်။အဖော်မဲ့တောင်ပေါ်သူ့တက်ကတတိယယန္တနာပစ္စည်းအားရှောက်ပြီးမဲလို့ဆုံးဖြတ်လိုက်တယ်။အဖော်မဲ့တောင်ကိုဘလို့သွားရမလဲခမ ्या ။သူကမေးလိုက်ပါတယ်။အဖို့ကရွာရဲ့အရှိဘကထွက်ပြီးတက်တဲ့သာရှောက်သွားပါ။အဖော်မဲ့တောင်ကြီးကိုရှောက်သွားလိုက်မယ်။တောင်ပေါ်ကတော့ဘလို့တက်တယ်ရပါလေကွယ်ဒါပေမဲ့တောင်ထိပ်ပေါ်ရောက်အောင်တက်နိုင်တဲ့လူတော့မရှိသေးဘူးကွယ်ဆမ်မုံအံ့ဩသွားတယ်ဗျာတောင်ထိပ်ပေါ်ရောက်အောင်တက်နိုင်တဲ့လူမရှိဘူးဟုတ်လားအဖို့ကခေါင်းညှိလိုက်ပါတယ်ဟုတ်တယ်ကွယ်ဘာဖြစ်လို့လဲဆမ်မုံကတိတ်လို့စိတ်ဖြစ်မြင်မြန်လိုက်ပါတယ်အဖို့ကတပြင်းတစ်ချက်ချလိုက်တယ်တောင်ထိပ်မှာမဆောက်တဲ့ကြောက်တောင်ပေါ်ရောက်အောင်တက်နိုင်မှာတောင်ထိပ်ကိုရောက်မယ်လို့ဆိုရမှာပေါ့တို့ရကလူတွေကအပင်ပန်းခံပြီးတက်ဖို့မကြိုးစားကြပါဘူးကျောင်းဆောင်ကြီးကချုံမုံနေတော့တက်ဖို့လည်းမလွယ်ဘူးဆမ်မုံအနှင်းငယ်စဉ်းစားလိုက်ပြီးဘဘကျူတချောင်းလောက်မရနိုင်ဘူးလားအဖို့မျက်မှောင်ကျုံသွားတယ်မင်းကဘာလုပ်မလို့လဲတောင်ထိပ်ကိုရှောင်တက်မလို့လားဆမ်မုံကခေါင်းညှိလိုက်ပါတယ်ဟုတ်ပါတယ်ခမညာဆမ်မုံကမကွဲမကွက်ပြောပြလိုက်ပါတယ်အဖို့ကသူ့ဟာတားမြစ်လာတယ်ကျောင်းဆောင်ကြီးပေါ်မတက်ဘဲနေရင်ကောင်းမယ်ထင်တယ်တော်ကြချီတော်လက်ချော်ဖြစ်ပြီးပြုတ်ကျသွားရင်အသက်ရှင်မှုမလွယ်ဘူးကွယ်ဆမ်မုံပြုံးလိုက်ပါတယ်ကိစ္စမရှိပါဘူးခမညာကျွန်တော်ရအောင်တက်နိုင်မှာပါသူဟာတားဆီး၍ရမည်မဟုတ်ကြောင်းအဖို့ကိုနားလည်လိုက်သဖြင့်အဖို့ကကျိုးတချောင်းရှာဝေပေးပါတယ်ဆမ်မုံလည်းစားသောက်ခကြသည့်ငွေပေးချေပြီးကျိုးဝေကိုယူ၍စားသောက်ဆိုင်ထဲမှထွက်လာခဲ့ပါတယ်ထို့နောက်အဖို့ကိုညွှန်ပြတဲ့လမ်းအတိုင်းအဖို့မဲ့တောင်သို့ခရီးဆက်ပါတယ်ဆမ်မုံကမနာနဲ့ခရီးဆက်ခဲ့တယ်ဤသို့ဖြင့်စိမ့်လဆူပြင်းလာနဲ့တောအုပ်တစ်ခုကိုဖျက်ချော်မိတာနဲ့မိုင်းညို့ညို့တောင်ကြီးတစ်လုံးတွေ့မြင်လိုက်ရတော့တယ်တောအုပ်ကိုဖျက်လာစေနိုင်နှင်းတောင်ချီတို့ရောက်သည့်အခါ၌၎င်းကြီးငတ်ကလေးများလုံစွမ်းမှပုံများစွာရှိနေသည်ကိုတွေ့မြင်လိုက်ရပါသည်။အယောင်သေးမျိုးစုံလင်ကလေးငတ်ကလေးများပင်ဖြစ်ပါသည်။ငတ်ကလေးများမှာလူကိုတွေ့တော်လေကြောက်ရွံ့ထိတ်လန့်ခြင်းမရှိဘဲတဘာဝမြူတူပြန့်တန်းနေကြသည်ကိုမြင်ရင်စမ်းမုံအံ့ဩသွားရသည်။အချိန်ဖြုံးမနေနိုင်သဖြင့်တောင်ပေါ်သို့ဆက်၍တက်လာလေရောသည်။တောင်ချီတစ်ချောက်တရာတွင်အလွန်ပြပြလာပါသည်။ထို့ကြောင့်ခက်သက်သက်တက်လာနိုင်ခဲ့သည်။တပြပြအပေါ်ပိုင်းသို့ရောက်လာမှမဆောက်လာတာကိုတွေ့ရသည်။အချို့နေရာများတွင်ကြောက်တုံးကြောက်ခဲကြီးများစုပုံတရှိနေရကြောင်းကိုယ့်ဘက်တက်နေရခြင်းကြောင့်ခရီးမတွင်ချင်းမြည်တို့ဆိုစီဆမ်မုံကအမလျှော့ပဲကြိုးစား၍တက်သွားတယ်မောလာခြင်းနားလိုက်အမောပြေသွားရင်ဆက်တက်လိုက်နေကြိုးစားတက်လာခဲ့ရမှာနေမိုးတဲ့အချိန်တောင်ထိပ်နဲ့မလန်းမကန်းတနေရာသို့ရောက်ရှိလာလေတော့တယ်ထမင်းဆိုင်မှာအဖို့ပြောလိုက်သည့်အတိုင်းပင်တောင်ထိပ်၌ကြောက်တောင်ထွက်ကြီးတစ်ခုရှိနေတာကိုတွေ့မြင်ရတယ်ကြောက်တောင်ထွက်ကြီးကချုံမုံနေသဖြင့်အပေါ်သို့တက်ရမလဲကြောင်းတွေးမိပါတယ်ဆမ်မုံကခြေကုံလှပန်းကျနေပြီဖြစ်တယ်။သူ့ရဲ့ဒီကိုယ်လုံးချွေးများစုရွှဲနေတယ်။ကြောက်တောင်ထိုခြေရင်း၌
မမောနဲ့ထိုင်ချလိုက်တယ်။ကြောက်တောင်ထုတ်ကိုကြည့်ပြီးစိတ်ဓာတ်ကျစေနေတယ်။အပေါ်ဘက်သို့တက်ရန်မဖြစ်နိုင်လောက်အောင်ချုံမနေသည်မဟုတ်လား။အမောပြေထိုင်ကနာရင်ရှာပင်းပြပြခဲ့တဲ့စကားများကိုပြန်လည်ကြားရောင်မိပြန်တယ်။အဖော်မေတောင်ပေါ်မှာကြောက်တောင်ထွက်ကြီးတစ်ခုရှိတယ်။အဲ့ဒီအပေါ်မှာဂူပေါက်တစ်ခုရှိတယ်။ဂူလေးဝင်သွားပါ။စောအောင်ဝင်သွားပြီးမျက်နှာချင်းဆိုင်တွေ့ရတဲ့နေရန်ထဲမှာတတရရှေတနာကိုဝတ်ထားတယ်။စမုံကကြောက်တောင်ထုတ်ပေါ်မော့ကြည့်လိုက်တယ်။ကြောက်တောင်ထုတ်မှာအဖို့တယောက်ကအပေါ်မှာမိုးရေကြည့်တယ်လို့ရှိနေပါတယ်။တတရရတနာကသူ့နဲ့လက်တကမ်းမေမကွာတော့ပါသေး။တတရရတနာကိုရရင်သူ့ရဲ့လူရင်းဆန်းနာပြေဝသွားတော့မှဖြစ်တယ်။ဆမ်မုံအန်ကြည့်လိုက်တယ်။ငါရအောင်တက်မယ်။သူကဆုံးညက်ချက်ချလိုက်တယ်။ထို့နောက်တောင်ပေါ်သို့တက်နိုင်ရန်လမ်းစာရှာဖွေတော့တယ်။ကြောက်တောင်ထုတ်ပေါ်သို့မြည်သည့်နည်းနည်းများတက်နိုင်မည်မဟုတ်ဟုထင်မဲ့ရပေမယ့်တနည်းအားမှာပတ်ကြားအပ်တစ်ခုရှိနေတာကိုတင်မြင်လိုက်ရတယ်။ပတ်ကြားအပ်ကတဘာဝလေးတန်းမိုးတန်းကြောင့်ဖြစ်ပေါ်နေခြင်းဖြစ်တယ်။လူတရဝင်သားယုံရှိသဖြင့်ပကြအပ်အတွင်မှကကတတတိုက်ဖက်တဲ့ရင်အပေါ်သို့ရောက်နိုင်သည်ဟုတွေ့မိပါရယ်ဆမုံကကြိုးစားကြည့်ရန်ဆုံးမြတ်ပြီးပကြအပ်အတွင်သို့တဝင်လိုက်တယ်ပကြအပ်အတွင်သို့ဝင်ရရင်အစပိုင်း၌ခက်ခဲတော်လဲအတင်းပတ်ရောက်သွားတဲ့အခါလူတရချောင်ချောင်ချီချီနေနိုင်လောက်အောင်ကျေဝန်းနာကိုတွေ့လာရတယ်ဆမုံအားထက်သွားတယ်မင်းကြီးမညာဖြစ်နေတဲ့ကြောက်ဆုံးများကိုအပြုတ်ပြီးအပေါ်သို့တဖြည်းဖြည်းချင်းထက်သွားတယ်ကြောက်သားပြေမင်းကြီးမညာသဖြင့်သူ့ရဲ့ချီလက်များပေါက်ပြဲပြီးသွေးထွက်လာတယ်။ထူးမိညီမိချင်းကြောင့်လဲအဝိစားများဆုပ်ပြဲကုန်တယ်။သို့သောဆမ်မုံကအလျှော့မပြီးပဲအဖို့တို့စူးစမ်းတည်တက်သွားတယ်။ချွေးတီတီကြလာအောင်စူးစမ်းပြီးတကူလုံးထင်ရဘလဘွားရရှိသွားပြီးမှကြက်တောင်ထုတ်ပေါ်ချီချနိုင်ခဲ့တယ်။သူကအဖို့မဲ့တောင်ရဲ့အမြင့်ဆုံးနေရာကိုချီချနိုင်ခဲ့ပြီမဟုတ်လား။အဖို့တို့ရောက်မှဆမ်မုံစိတ်သက်ကြဆင်းသွားရပြန်တယ်။အဖေကြောင့်ဆိုသောအဖို့ဘက်မှလေတဟူဟူတိုက်ခိုက်နေပြီးဟာလာဟင်းလင်းဖြစ်နေသည်မဟုတ်လား။ရှာပင်ပြောလိုက်သလိုကြောက်လိုင်ကူကိုလုံးဝမတွေ့ရဘဲဖြစ်နေပါတယ်။ဒုက္ခပဲ။လိုင်ကူလည်းရှာမတွေ့ပါလား။ဆမ်မုံကညညူကထိုင်ချလိုက်တယ်။ကြောက်ပြင်ပေါ်တွင်ထိုင်ပြီးမှသူ့ရဲ့မျက်လုံးများကတနည်းအားစီးသို့ရောက်ရှိသွားတယ်။ချက်ချင်းပဲစက္ကနေချလိုက်တယ်။တွင်းကြည့်ပါလား။လှုပ်ခနဲရှည်ယူပြီးခက်သက်သက်ကလေးလှမ်းသွားမိတယ်။မှန်ပါတယ်။ကြောက်တောင်အလေတက်တဲမှာတွင်းကြည့်တစ်ခုရှိနေပါတယ်။ဆမ်မုံကတွင်းနှခမ်းမှနေပြီးအောက်ဘက်သို့ငုံကြည့်လိုက်တယ်။အဘမလှိုင်ကူတဲ့ံကူပေါက်လေးတစ်ခုရှိနေတာကိုရိရိမြမြင်တွေ့ရတယ်။ဆမ်မုံဝမ်းသာသွားတယ်။ချက်ချင်းပဲတမင်းဆိုင်ပိုင်ရှင်အဖို့ထံမှယူလာတဲ့ကျိုးပွေကိုအသုံးပြုပြီးတွင်းကြီးထဲသို့လျှော့ဆင်လိုက်တယ်။တွင်းကြီးအဘ၌စိုးစိုးထိုင်မိုင်နေပါတယ်။မျိုးပုပ်ပုပ်အစင်းတဏ္ဍန်ရှိတဲ့ရင်းညစ်ပင်များပေါက်ရောက်နေတာကိုတွေ့မြင်ရတယ်။ဆမ်မုံကကူပေါက်စီသို့နှမ်းသာလိုက်တယ်။တွင်းကြီးအဘမလှိုင်ကူလေးတစ်ခုရှိနေပါတယ်။နေကြီးထိုးချနေခြင်းကြောင့်ကူအတွင်းဘက်ဝေးအလင်းရောင်ခမိန်မိန်ရှိနေပါတယ်။ဆမ်မုံလည်းအရေးဆုံးပြီးလှိုင်ကူလေးဝင်လိုက်တယ်။လှိုင်ကူမှာချောက်ပီခန့်ကျဲဝန်းပြီးဆေးပီခန့်အလျားရှိတယ်။လူတယောက်ချောင်ချောင်ချီချီနေနိုင်တဲ့အခန်းကလေးတစ်ခုနဲ့တူနေပါတယ်။ဆမ်မုံကအချိန်မဆိုင်တော့ပဲပိတ်ထားတဲ့လှိုင်ကူနေရစီသို့ရှောက်သွားပြီးဆန်းသက်ရှာပွေလိုက်တယ်။တိုင်းလောကရဲ့တတရရတနာပစ္စည်းမှာမြည်သည့်ပစ္စည်းဖြစ်သည်ကိုသူမသိပါ။ထို့ကြောင့်ဆန်တော်ဝါနဲ့မှန်းဆရှာပွေနေရခြင်းဖြစ်ပါတယ်။အတော်ကလေးကြောင့်ဆန်းသက်လိုက်တော့လေမြည်သည့်ပစ္စည်းများရှာမတွေ့ချေဆမ်မုံစိတ်တက်ကြသွားတယ်။ကြောက်တောင်မရောက်တဲ့အထိငါကပင်ပန်းခံပြီးတက်လာခဲ့ရတယ်။အပေါ်ရောက်တော့လေဘာမှမထူးခြားပါလား။သူကညဉ့်ညုံလိုက်မိတယ်။သို့သောရှာပင်ပြောလိုက်တဲ့အချိန်တစ်ခုပြီးတစ်ခုမှန်ကန်လာတာကိုတွေ့ရတယ်။ထို့ကြောင့်လိုင်ကူနေရန်တွင်တတိယယတနာပစ္စည်းရှိရမည်ဟုတွေ့မိလာပြန်နေ။ထို့ကြောင့်ထပ်မံရှာဖွေလိုက်တယ်။အတန်ကြာရှာဖွေလိုက်တော့လေထူးခြားမှုမတွေ့ချေ။တတိယယတနာပစ္စည်းဆိုတာဘာလဲကွာ။ဆမ်မုံမကြည့်မနဲ့အော်ဟင်လိုက်တယ်။လက်သေးဆုပ်ကကုနေရန်ကိုထုတ်လိုက်တယ်။သူ့ရဲ့အတန်ကလှိုင်ကိုထဲမှာပဲ့တင်ထက်လျာထွက်ပေါ်လာတယ်။ဆမ်မုံမျက်မှောင်ကျုံသွားတယ်။ထူးခြားနေများသည့်၍တိတိကျကျနားစိုက်ထောင်းလိုက်ပါတော့လေ။မြို့သူထူးခြားသည်ကိုမခွဲခြားနိုင်ပဲဖြစ်နေတယ်။နောက်မှသတိဝင်လာပြီးလှိုင်ကုနေရန်ကိုလက်သေးနဲ့ထုတ်လိုက်တယ်။ယခုတစ်ချိန်ထူးခြားမှုကိုသူကောင်းစွာသိရှိနားလည်သွားတယ်။လက်သေးနဲ့ထုတ်လိုက်တဲ့အခါကုနေရန်တင်းပတ်မှာလှိုင်ကောင်းတန်ထွက်ပေါ်လာသည်မဟုတ်လား။ဆမ်မုံကပိုး၍တေးကြအောင်လက်သေးဆုပ်ပြီးနောက်ထပ်၃-၄ချက်များထုတ်လိုက်တယ်။မြည်သည့်နေရာမှာလှိုင်တန်ထွက်ပေါ်လာသည်ကိုလည်းသိသွားပါရယ်။ချက်ချင်းပဲကြောက်တုံးကြောက်ခင်များကောက်ယူကာကုနေရန်ကိုထုတ်ရလိုက်တယ်။အဆက်မပြတ်ထုတ်ရလိုက်တာနဲ့ခြေလောင်နဲ့အတန်းနဲ့အတူနေရန်မှာအပေါက်ကြီးတစ်ခုဖြစ်ပေါ်လာတယ်။ရှမုံဝမ်းသာသွားတယ်။အပေါက်တွင်းသို့ကြည့်လိုက်တဲ့အခါတန်ကြီးများတက်ဆပြုတ်နေပြီဖြစ်တဲ့တန်သစ်တာတစ်လုံးရှိနေတာကိုတွေ့လိုက်ရတယ်။တန်သစ်တာတစ်လုံးပါလား။ဝမ်းသာအားရနဲ့သစ်တာကိုဆွဲထုတ်ယူလိုက်တယ်။ထို့နောက်အဖုံးကိုဖွင့်ရန်ကြိုးစားတော့တယ်။ထူးရက်၍၎င်းလက်နှက်ဖြစ်၎င်းနည်းမျိုးမျိုးနဲ့ကျူပန်းလိုက်ရာမတာမီတက်တာပွင့်တန်ကြလိုက်ရတယ်။
တစ်တာအဖုံပွင့်သွားပါတယ်တစ်တာရဲ၌တတိယယန္တနာပစ္စည်းရှိနေသည်မှာသိထားလာတယ်ဆမ်မုတ်ဝမ်းသာအာရကြည့်လိုက်တယ်အမျော်လေးနဲ့မြင်ကွင်းကြောင့်ဆမ်မုတ်အကြီးကျယ်အံ့ဩသွားတယ်တစ်တာရဲ၌ထူးထူးထွေ့ထွေ့ဘာမှမရှိသေးမှန်သားကဲ့သို့ကြည်လင်ပြီးလက်တဝါးခန့်ရှိတဲ့ကြောက်တုံးတုံးသာရှိနေတာကိုတွေ့မြင်လိုက်ရတယ်ဆမ်မုတ်မထီမနဲ့ဖြစ်သွားတယ်ဒါကတန်လောကကြီးတတိယယန္တနာလားသူကညှိတွားလိုက်မိတယ်ဤတန်တစ်တာအတွင်းမှာတိုင်းလောကရဲ့တတိယယတနာရှိနေသည်ဆိုရင်ချောက်တုံးကလေးကိုရည်ညွှန်းခြင်းသာဖြစ်ရပေမယ်။ဆမ်မုံကချောက်တုံးကလေးကိုဆက်ကနေဆွဲယူလိုက်ပြီးတစ်တာကိုကန်ချောင်းပြလိုက်တယ်။ချောက်တုံးကလေးကိုကန်လိုက်မှရေခဲတုံးပေါ်မှာအေးဆက်နေသည်ကိုသတိပြုမိလိုက်တယ်။ဆမ်မုံစိတ်ဝင်စားသွားပြီးတိတိကျကျခက်ခဲကြည့်လိုက်တယ်။ချောက်တုံးလေးကမှန်သားကဲ့သို့ကြည်လင်နေတယ်။ပိန်းချံရွက်ပေါ်မှာရှော့ကြကညီတွဲတွဲခုနေတဲ့မိုးရီတစက်နဲ့တန်းတူတယ်။တစ်ဖက်မှတစ်ဖက်သို့တိုးရှို့ပေါက်မြင်နေရတယ်။ဆမ်မုံကမောက်ချီတလဲလှမ်းချီတလဲအမျိုးမျိုးစစ်စေးကြည့်လိုက်တယ်။ထို့ကြောင့်ကျောက်တုံးကလေးကတပတ်သူထူပေါက်မြင်နိုင်သည့်အပြင်နောက်ထပ်ထူးခြားမှုတစ်ခုရှိနေကြောင်းတွေ့လိုက်ရပြန်တယ်။ကျောက်တုံးကင်ထားတဲ့လက်ဝါးကိုတပတ်မှကြည့်ပြီးဆိုရင်ကြည်လင်ပြတ်သားစွာတွေ့ရတယ်။ကျောက်တုံးကလေးဘက်မှပြန်ကြည့်ရာသူ့ရဲ့လက်ဖွားမှာတစက်တည်းဖြစ်တော့လေပုံရိပ်သုံးခုအဖြစ်တွေ့မြင်ရတယ်။စမုံကြောင့်ဟန်ဖြစ်သွားတယ်။စမုံတီးတို့ရေရွမိပါတယ်။ဒီကျောက်တုံးလေးကအထောက်ကိုထူးဆန်းတာပဲ။သူကချက်ချင်းပဲခေါင်းခါချလိုက်တယ်။မဟုတ်သေးဘူးဒီကြောက်တုံးကလေးအတွက်ဒုက္ခရောက်ရတဲ့လူတွေမနေဘူးဘာများသုံးဝင်လို့လဲသူကစိတ်ဆူဆူနဲ့ကြောက်တုံးကလေးကိုလှိုင်းခုအပြင်ဘက်သို့ပြစ်ပေါက်လိုက်တယ်အားနဲ့ပြစ်ပေါက်လိုက်တော့လေကြောက်တုံးကလေးကိုယ်အံ့ကျွမောက်သွားခြင်းမရှိချင်းနေရောင်ခြည်ထိုးနေသည်ဖြစ်၍ကြောက်တုံးကလေးမှာရောင်ပြန်အလင်းရောင်ထွက်ပေါက်လာကဝင်းချင်တစ်ခုလုံးနှင်းထိန်သွားတော့တယ်စက်မုံပစက်ဟောင်းသားဖြစ်သွားတယ်ကြောက်တုံးကလေးအနည်းသို့သွားကငုံကြည့်လိုက်တယ်ကြောက်တုံးကလေးမှာရေညစ်ပင်များအပေါ်ကျနေပြီးအောက်ဘက်မှရေညစ်များသည်အဆက်ပြောက်တဲ့ရန်တစုတဝေးတည်းရှိနေတာကိုတွေ့လိုက်ရတယ်။ထူးဆန်းလိုက်တာ။ဆမ်မုံလွတ်ခနဲရေရွလိုက်တယ်။ကြောက်တုံးကလေးကိုကောက်ယူလိုက်တဲ့အခါအောက်ဘက်ရင်းနှီးများမှာသကောတစ်ချက်စာခံကျေပြန့်စွာရှိနေတာကိုတွေ့ရတယ်။ဆမ်မုံကကြောက်တုံးကလေးကိုမျက်နှာရှည်ရင်ထောင်းကကြောက်တုံးကလေးကိုဖောက်ရီတစ်ဖက်သို့ကြည့်လိုက်တယ်။ထို့အခါသကောတစ်ချက်ခန့်စာရှိတဲ့ရင်းနှီးများကိုလက်သေးစုပ်ခန့်အခွက်ကလေးတစ်ခွက်ဖြင့်တွေ့မြင်လိုက်ရပြန်တယ်။ဘလို့ပါလဲ။ကြီးတာကိုသိအောင်ကြုံနေတဲ့ကြောက်တုံးလေးပါလား။တန့်တော်ရေရွကကျောက်တုံးကလေးကိုပတ်သက်ကြည့်လိုက်တယ်။ကျောက်တုံးကလေးရဲ့ထူးခြားမှုကိုသိတယ်လို့မသိရသေးတယ်လို့ဝေခွဲမရတော့လေတတိယယတနာပစ္စည်းဖြစ်သည်ဟုသဘောပေါက်ထားခြင်းကြောင့်အင်ကြီးအိတ်တဲထဲပြီးတင်စီထားလိုက်တော့တယ်။သူကတတိယယတနာကိုရပြီမဟုတ်လား။ထို့နောက်တွင်းအပေါ်ဘက်ပြန်ထက်ရန်စူးစမ်းလိုက်တော့တယ်။တွင်းလုံးချထားတဲ့ကျိုးကိုအပြုတ်ပြီးအပေါ်သို့ထွက်လိုက်တယ်။အပေါ်သို့ရောက်ရင်ဝင်းကျင်တစ်ခုလုံးလင်းလင်းချင်းချင်းဖြစ်နေပြီးအေးမြလက်ဆက်တဲ့လေးများတဟူတိုက်ခိုက်နေတာကိုတွေ့ကြုံခံစားလိုက်ရတယ်။ဆမ်မုတ်တစ်ခုလုံးပေါက်ပွားလန်းဆန်လာတယ်။သူ့ရဲ့ဥကောင်းတစ်ခုလုံးလည်းတိတိလင်းလင်းဖြစ်လာတယ်။ထိခိုက်ပုံးမဲ့ထားတဲ့ဒဏ်ရာများကသူ့ကိုအနှောက်အယှက်မပေးနိုင်ပါတော့ချေ။ဆမ်မုတ်ကအင်ကြီးအိတ်ထဲလက်နိုင်ပြီးကြောက်တုံးလေးကိုထုတ်လိုက်တယ်။သူ့အခါမြည်တံတဲ့တဲ့ထွက်ပေါ်လာပြီးတိုင်ချမ်းထွက်ကြလာပါလေ။ဆမ်မုတ်ကကြပြကြရကောက်ယူလိုက်တယ်။ရုတ်တရက်သူ့ရဲ့တစ်ခုလုံးတောက်နှင်းသွားတယ်။မျက်လုံးအစုံလေးပြုတ်ကျသွားပါတယ်။မြည်တွေးလိုက်ရတဲ့မြင်ကွင်းကိုမယုံကြည်နိုင်စွာကြည့်ရင်နှောက်မှရွတ်ဆိုလိုက်မိတယ်။ယတနာတိုင်ချမ်းမှန်ပါလေ။တိုင်းကြားပေါ်မျက်နှာဖုံးမှာရေးသားထားတဲ့အစာကိုတိတိကျကျမြင်တွေ့လိုက်ရတယ်။ဆမ်မုတ်အလွန်အံ့အားသင့်လျက်ရှိနေပါတယ်။အတန်ကြာမှသူကကျောက်တုံးကလေးကိုဘေးသို့ချပြီးတိုင်းကြံကိုကောက်ယူလိုက်တယ်။ဖက်ကြည့်မိစိတ်ကူးပြီးမှဟင်းဆိုပြီးလှုပ်ခနဲအတန်ထွက်သွားတယ်။တိုင်းကြံရဲ့အဖုံးပေါ်မှာစာလုံးများကိုမတွေ့မမြင်ရတော့ပါချင်းဆမ်မုတ်တိတိကျကျစိုက်ကြည့်လိုက်တယ်။မြည်သူပင်ကြည့်စီကမူစာလုံးများရှာမတွေ့ပဲပျောက်ကွယ်နေပြီဖြစ်တယ်။စာလုံးများအစာမြင်းချောင်းများကောက်ကောက်ကွေကွေရှိနေတာကိုတွေ့ရတယ်။ဆမ်မုံကောင်းကရှာလိုက်တယ်။မဖြစ်နိုင်ဘူး။ငါတိတိကျကျတွေ့လိုက်ရတာပဲ။သူကညှို့ညို့ရင်းတန်းချောင်းကိုအပြင်းပြန်လန်လန်ကြည့်လိုက်တယ်။စောင်းအတွင်းဘက်၌လည်းစာလုံးဟူ၍မေမေရရမရှိပဲမြင်းချောင်းများစွာရှုပ်တွေးစွာအထက်ထက်ရည်ဆွေးထားသည်ကိုတွေ့မြင်ရတယ်။ဆမ်မုံမကြည့်မနှက်ဖြစ်သွားတယ်။သူတွေးတော့လိုက်ပါတယ်။ငါတိတိကျကျတွေ့လိုက်ပါတယ်။အခုဘာဖြစ်လို့စာလုံးတွေပြတ်သွားရတာလဲ။သူကစာလုံးများတွေ့လိုက်ရပုံကိုအပြင်းပြန်လန်လန်စဉ်းစားလိုက်တယ်။အတော်ကလေးကြာမှဖြစ်နေတဲ့နီလန်းတစ်ခုကိုစဉ်းစားမိလိုက်တယ်။ဟုတ်ပြီ။ဒီလိုပဲဖြစ်ရမယ်။အတန်ကြာမှတစုံတစ်ခုကိုစဉ်းစားမိတယ်။ဝမ်းသာအားရအော်ဟစ်လိုက်တယ်။ကြောက်တုံးကလေးကိုကောက်ယူကာခြင်ထားလိုက်တယ်။မှန်ကဲ့သို့ကြည်လင်နေတဲ့ကြောက်တုံးကလေးကိုထိုးပေါက်ကအောက်ဘက်မှစောက်ကိုကြည့်လိုက်တယ်။ဒီဘက်ကယတနာတိုင်းချံစမုတ်တစ်လုံးချင်းရေယူလိုက်မိတယ်။စောက်အဖုံးပေါ်မှာရေးသားထားတဲ့စာလုံးများကိုထင်းထင်းရှားရှားတွေ့မြင်လိုက်ရပြီမဟုတ်လား။ကြောက်တုံးကလေးကကြေပြတ်မှုကိုစူးစိပေးနိုင်တဲ့သဘောရှိတယ်။ရတနာတိုင်းချံကိုမြင်းချောင်းများထက်ထက်ဖြင့်လှုပ်ဝက်စာများရေးသားထားတယ်။စာလုံးတစ်လုံးအား
ငရမကြီးလာသည့်အထိအထက်ထက်ရေးဆွဲထားတဲ့သဘောမျိုးဖြစ်နေပါတယ်။ကျောက်တုံးကလေးရဲ့စူးစိမှုသဘောဖြင့်ကြည့်လိုက်တဲ့အခါစာလုံးများပြပြသားသားပေါ်လာခြင်းဖြစ်တယ်။စက်မုံကကျောက်သားပြင်ပေါ်ထိုင်ထားလိုက်တယ်။ရတနာတိုင်းချံကိုဖွင့်ကကျောက်တုံးကလေးအကူအညီနဲ့ဖတ်ကြည့်လိုက်တယ်။တိုင်းချံရဲ့ပထမစာမျက်နှာတွင်သင်သည်အလိုကန့်ထူးသူဖြစ်သည်။အမျိုးတည်းရတနာတိုင်းချံတက်မြောက်အောင်မြင်နိုင်ရန်အလွယ်ကူဆုံးရှင်းပြထားပါတယ်။ကြိုးစားလေးချက်မှာရတနာတိုင်းချံမှာတိုင်းပညာရက်များအားမကောင်းသည့်ဘက်တွင်အသုံးမချဘဲကောင်းသည့်ဘက်၌သာအသုံးချ၍ကြိုးစားမယ်ဆိုရင်ကျင်းသည်အောင်မြင်ရမည်။ယတနာတိုင်းချမ်းပိုင်ရှင်။တိုင်းချမ်းဖွင့်မှာထိုးသို့ရေးထားပါရယ်။စမုံဝန်းသာနေသည်မှာစိုးပွဲရမရှိပါတော့ချင်း။ကျောက်တုံးကလေးအကူအညီနဲ့တိတိချာချာဖတ်ကြည့်လိုက်တယ်။သူ့အတွက်မိုးနဲ့မင်းကြီးကအခွင့်ထူးပေးလိုက်ခြင်းဖြစ်ပါတော့တယ်။ကျောက်တုံးကလေးရဲ့အကူအညီဖြင့်ယတနာတိုင်းချမ်းအားလေးချင်းတမြောက်တော်မည်မဟုတ်လား။စမုံကအပြင်းအထန်လန်ဖတ်ရှုလေ့လာလိုက်တော့တယ်။ရင်ဒီလန်းကလေးအဆုံးနဲ့ချက်ဝန်းကြီးတစ်ခုရှိပါတယ်။လူစော်မကျိန်ဝန်းနဲ့ချက်ဝန်းကြီးတစ်ခုဖြစ်ပါတယ်။ချက်ဝန်းအတင်းမှာတစ်ပင်ပန်းမာလာများစုံစုံညီညီရှိနေပါတယ်။ချက်ဝန်းအဝင်ဝမှာအင်ဂီယာစီတို့အတိုင်းကြောက်ပြူပြားများဖြင့်လန်းခင်ထားပါတယ်။လန်းကလေးရဲ့ဝဲဘက်၌ပန်းဥယျာဉ်ရှိနေပြီးရှားဘက်တွင်ရေကန်လေးတစ်ခုရှိပါတယ်။ရေကန်ထဲတွင်ကြောက်ပြူများပွင့်ပူနေပါတယ်။အနည်းသို့သွားကြည့်မည်ဆိုပါကအောက်ခြေတို့အတိုင်းမြင်ရအောင်ကြည်လင်နေသည်ကိုတွေ့ရမည်ဖြစ်တယ်။ဝဲဘက်ဥယျာဉ်ထဲ၌ရောင်စုံပန်းများငေါငေါဆော့ဆော့ဖူပေနေကြပါတယ်။လေပြေဝွင့်ရန်တက်ခိုက်လာတဲ့အခါမွေးချိုင်တင်းမြတ်နဲ့ပန်းရနဲ့များလွင့်ပြန်လာတယ်။ပြာပရုံလက်ပြာကလေးများပန်းဝယ်ရီဆုပ်ယူရန်ပြန်ဝဲနေကြသည်မှာကြည့်ရကောင်းလာပြီတဲ့။ဤချံဝန်ဤအဆောက်အဦးကြီးကနေဝင်းခိုင်းကျော်ဆွေရှောင်းထင်းပိုင်ဆိုင်ထားသည်မဟုတ်လား။ဆွေရှောင်းထင်းကစာပေလင်ကဝါဒနာမွေလော်သူဖြစ်တယ်။သူနေထိုင်တဲ့အဆောက်အဦးကိုလည်းအမြဲတစေတာယာလှပအောင်ပြပြင်းလေးရှိသူဖြစ်တယ်။သူရဲ့စာပကံအတွင်းမှနေ၍နေ့စဉ်နနက်တစ်ချိန်ညတစ်ချိန်ချံဝန်အတွင်းမှတာယာမှုကိုကြည့်ရှုခန်းစားရင်းကျဉ်နှံ့နှစ်သိမ့်နေတတ်သူဖြစ်တယ်။ယနေ့နနက်ပိုင်းအချိန်တွင်စိတ်ဆောင်တင်းကစာပကံတွင်ပရင်းပေါက်တကားကိုဖွင့်ပြီးချံဝန်အတွင်းသို့ကြည့်လိုက်တယ်။နေ့စဉ်ဝတ္တရားမပြတ်ကြည့်လိုက်တော့လေသူ့ရဲ့မျက်နှာမတမယာဖြစ်နေတာကိုတွေ့မြင်နိုင်တယ်။နေဝင်းခိုင်းကျုံစိတ်ဆောင်တင်းကအသက်60ရှိတယ်။လူငယ်လူရွယ်တယောက်နဲ့မချခန္ဓာကိုယ်တောက်နေတံပါပြီးလူစားမဥပဒေရုပ်ကောင်းသူဖြစ်တယ်။မြောက်ပိုင်းနယ်တွင်တပည့်အနေငယ်နဲ့နေဝင်းကိုင်းကိုစတင်ထူထောင်ခဲ့ရမှာနှစ်ပေါင်း30ကျော်40နီးပါးရှိလာတဲ့အခါတိုင်းလောက၌ရှက်ရှန်းတောက်ကြော်ကြတဲ့အထင်ကရအဖွဲ့ကြီးတစ်ခုအဖြစ်ရှိတည်လာနိုင်ခဲ့ပါတယ်။ကြော်ကြမှုရဲ့နောက်ွယ်မှာအနေရစိုးများကလျက်လိုက်ပါလာတာကိုလည်းသူကြားတွေ့ခဲ့ရဘူးတယ်။လူငယ်တွေတနည်းခန့်ကစပြီးနေဝင်းကိုင်းကံကြမ္မာငင်ခဲ့သည်ဟုဆိုရပေမယ်။စေးဝူမျိုးရှိနေဝင်းကိုင်းဌာနမှဌာနကွဲမှုနဲ့အတူအဖွဲ့သားအလုံးလှုပ်ချန်ခံလိုက်ရတယ်။ထိုဖြစ်စိုးကိုကြကြချင်းဆွေရှောင်းထင်းကိုယ်တိုင်စေးဘူမျိုးတို့လိုက်သွားခဲ့တယ်။စေးဘူမျိုးတက်လက်သေးတရခန်စုံသန်းရှာပွေပါတော့လေမတွေ့ရတာကြောင့်လက်လျှော့ပြန်ခဲ့ရတယ်။လူငယ်တွေတနည်းခန့်ကစပြီးနေဝင်းကိုင်းကံကြမ္မာငင်ခဲ့သည်ဟုဆိုရပေမယ်။စေးဘူမျိုးရှိနေဝင်းကိုင်းဌာနကွဲမှာဌာနမှုနဲ့တကွာအဖွဲ့သားအလုံးလှုပ်ချန်ခံလိုက်ရတယ်။ထိုဖြစ်စိုးကိုကြကြချင်းဆွေရှောင်းထင်းကိုယ်တိုင်စေးဘူမျိုးတို့လိုက်သွားခဲ့တယ်။စီဝူမျိုးတက်လက်သေးတရခန်စုံစမ်းရှာပွေတော့လေမတွေ့ရတာကြောင့်လက်လျှော့ပြန်ခဲ့ရတယ်။ဤဒီကိုတိုင်းလောကသားများသိရှိသွားပါကနေဝင်ခိုင်းရဲ့ဂုံသိခါချက်စင်းသောမြေကိုစိုးရင်ပြီးလက်သေးတရခန်ဖော်ထုတ်နိုင်ခဲ့သည်ဟုကြေညာခဲ့ရတယ်။ဤကိစ္စကိုစိတ်ဆောင်ထင်းကရင်းနေပေသောအခါမှာမေ့ပြောက်သွားနိုင်တော့မည်မဟုတ်ချင်။လက်ထောက်ကိုင်းချုပ်ရှမ်းယူတမီးဖြစ်သူဆွေဤတို့နဲ့လှုပ်ဝက်တိုင်ပင်ပြီးနေဝင်ခိုင်းရဲ့ရှမ်းသူကိုဖော်ထုတ်ရန်စီစဉ်ခဲ့ကြတယ်။နေဝင်ခိုင်းသားအားလုံးလည်းတိုင်းလောကမှာခြေဆိုင်ရင်တရင်စုံစမ်းခဲ့ကြရတယ်။ဤသို့ဖြင့်အချိန်များတည်ရွေ့ကုံဆုံးသွားခဲ့တယ်။ဟူတစဒီတစဆက်ဆက်ပြီးရန်သူရဲ့တရင်အချို့ကိုရရှိလာခဲ့တယ်။ယခုဆိုရင်တိုင်းလောကတစ်ခုလုံးကနေဝင်းခိုင်းကိုမျက်လုံးတောက်တောက်ကြည့်နေကြပြီဖြစ်တယ်။နေဝင်းခိုင်းသာခြေလန်းတစ်ချက်လေးမှားသွားပါကတိုင်းလောကတစ်ခုလုံးနဲ့ရင်ဆိုင်ရတော့မယ့်အချိန်ကြီးရောက်ရှိနေပါတယ်။လှုပ်ဝက်ရန်သူပေါပေါလာပြီးသည့်နောက်တွင်တိုင်းလောကရဲ့ယတနာတာကနေဝင်းခိုင်းနဲ့ရှိသည်ဟူသောတရင်များထွက်ပေါ်လာခဲ့ပြန်တယ်။ဆွေရှောင်းထင်းကကြုံတွေ့နေရတဲ့ခက်ခဲများကိုဖြေရှင်းရန်မရသေးပဲကုညီမဲ့လူတယောက်ပေါ်ပေါက်လာတယ်။ထိုလူရဲ့အကြံစီဖြင့်နေဝင်းခိုင်းရဲ့လှုပ်ဝက်သောရန်သူကိုဖော်ထုတ်ရန်ဆုံးဖြတ်လိုက်တယ်။ထို့ကြောင့်ပင်လေခရီးထွက်နေတဲ့ဆွေဤအားပြန်လည်ခေါ်ယူလိုက်ခြင်းဖြစ်တယ်။ဆွေရှောင်းထင်းကအပြင်ဘက်ငေးမောကြည့်နေစဉ်ကြည်လင်တဲ့အတန်လေးတန်တန်ထပေါ်လာတယ်။ဆွေရှောင်းထင်းကလှမ်းကြည့်လိုက်တယ်။သူကဆွေဤဝင်လာတာကိုတွေ့လိုက်ရပါတယ်။ဆွေရှောင်းထင်းကတပြင်းချလိုက်တယ်။အော်ဒီကနေ့သူရောက်လာမယ်ဆိုလို့ဖိဖိမြော့နေရပါဆွေကဦးလေးလုံးကြီးရောက်လာလိမ့်မယ်ဟုတ်လားယင်ဆွေရှောင်းထင်းကောင်းကျင်လိုက်တယ်ဟုတ်တယ်သမီးသူကဖိဖိတို့အတွက်တည်င်းကောင်းတင်လာလိမ့်မယ်သူ့ရဲ့အတန်းမှာတက်ကြွနေတယ်ဆွေကြီးမျက်မှောင်ကျုပ်လိုက်တယ်
သူမကဖခင်အားကြီးကမင်းလိုက်ပါတယ်ဘလို့သတင်းများလဲဖြစ်ဖြစ်ဆွေဆောင်ထင်းအသားရပြောင်းလိုက်တယ်သူရောက်လာရင်သိရမှာပေါ့ကွယ်ဆွေကြီးပြောင်းလိုက်ပါတယ်ထို့စဉ်မြင်းခွာတန်များခြေလောင်စွာထပ်ပေါ်လာတာကိုကြားလိုက်ရတယ်ဆွေကြီးနဲ့ဆွေဆောင်ထင်းတို့ကပရင်းပေါက်မှတဆင်အပြင်ဘက်လှမ်းကြည့်လိုက်တယ်အစိမ်းအောင်ဝတ်ဆင်ထားတဲ့မြင်းစည်းသမားတစုရောက်ရှိလာသည်ကိုတွေ့ရတယ်သူတို့နောက်မှာအဖြူရောင်ဝတ်ဆင်ထားသူတယောက်လိုက်ပါလာတယ်ထို့လူကိုမြင်ရင်ဆွေကြီးကပြောလိုက်တယ်ဦးလေးလုံချီလာပြီဆွေဆောင်ထင်းကကောင်းကျင်လိုက်တယ်ဟုတ်တယ်သူရောက်လာမှမို့ဖဖေကသမီးကိုပြန်ခေါ်လိုက်တာပဲဒါဆိုဖဖေမှာအစီအစဉ်တစ်ခုခုရှိနေပြီပေါ့ဆွေဆောင်ထင်းကပြောလိုက်တယ်ဟုတ်တယ်လုံချီနဲ့တိုင်မင်းပြီလောက်ရမှာပဲကဲလာသွားပြီးကြိုဆိုကြရအောင်သမီးဖြစ်သူရဲ့လက်ကိုဆွဲပြီးခက်သက်သက်လေးထွက်သွားလိမ့်တယ်ဆွေကြီးလည်းနောက်မှလိုက်ပါသွားရတော့တယ်သူတို့ကလုံချီကိုနှွေးထွေးစွာကြိုဆိုလာကြတယ်အိတ်ခမ်းမှာကျဉ်ဝန်းလာပါတယ်အလှဆိုင်ပန်းဦးများပတိကားများနဲ့တစားစင်ထားသဖြင့်ခန်းများထဲဝါနေပါတယ်။လုံချီတယောက်အိတ်ခမ်းထဲသို့ရောက်ချီလာပါတယ်။အိတ်ခမ်းအလယ်ရှိဇပွဲဝိုင်းကြီးပေါ်၌စားတောက်ဖွေရာရက်ဦးများအရှံပေတင်ထားပါတယ်။ဇပွဲကိုဝိုင်းထိုင်နေသူက၃ယောက်သာရှိပါတယ်။ထို၃ယောက်ကဆွေရှောင်းထင်းဆွေဤနဲ့လုံချီတို့ဖြစ်ကြတယ်။ဆွေရှောင်းထင်းကလုံချီကိုအရက်ခွက်လှမ်းပေးလိုက်တယ်။သူကိုယ်တိုင်လည်းအရက်တစ်ခွက်ငှက်ယူလိုက်တယ်။ထို့နောက်အရက်ခွက်ကိုမျှောက်လိုက်ပါတယ်။မိတ်ဆွေကြီးလုံချီကိုစိတ်နှဖျားစမ်းမချမ်းသာစေဖို့အတွက်သူကစုမုံကောင်တောင်းကအရက်ကိုမော့ချလိုက်တယ်။လုံချီကသဘောကျစွာရှင်မောလိုက်တယ်။ထို့နောက်သူကအရက်ကိုမော့ချလိုက်တော့တယ်။ဆွေကြီးကသူတို့နှစ်ယောက်အားပြုံးရင်ကြည့်ရှုနေပေးတယ်။လုံချီကတိုင်းလောက၌စာပေသမားတယောက်လိုကြောက်ကြနေသူဖြစ်တယ်။နေဝင်ခိုင်းချုံဆွေဆောင်ထင်းနဲ့ညီရင်ကိုတပွဲချစ်ခင်ရင်းနေသူလည်းဖြစ်ပါတယ်။လုံချီကအရက်ကိုမော့တော့လိုက်ပြီးမှစကားဆာလိုက်တယ်။အင်းမိတ်ဆွေကြီးအတွက်ကျုပ်ဘက်ကပြက်ကွက်ခဲ့တာတွေရှိလို့စိတ်မကောင်းပါဘူးဗျာ။ကျုပ်ကထပ်ပြီးစူးစားခဲ့သေးတယ်ဒါပေမဲ့သူ့ရဲ့စကားမဆုံးမီဆွေဆောင်ထင်းကလက်ကပြလိုက်တယ်။ကိစ္စမရှိပါဘူးဗျာ။အခုလိုဖြစ်မယ်လို့ဘသူသိနိုင်မှာလဲ။ကံတရားပဲလို့ဆိုရမှာပေါ့ဗျာ။လုံချီကခေါင်းခါရှာလိုက်တယ်။မဟုတ်သေးဘူးဗျာ။တည်တည်ချာချာစီစဉ်ထားပြီးမှဖြစ်သွားရတာကိုကျုပ်ကသဘောမကျဘူး။နေဝန်ကိုင်းကိုဒုက္ခပေးတယ်လို့ပေါ်မလာဘူးဆိုရင်အခုချိန်ခမရကမြေးတောင်ချီနေလောက်ရပြီဗျာ။ဆွေဆောင်ထင်းလည်းသဘောကျစွာရှင်းမွန်လိုက်တယ်။သူတို့နှစ်ယောက်ရဲ့စကားကြောင့်ဆွေကြီးရဲ့မျက်နှာကလေးနှီးမြန်သွားတယ်။ရှလွန်းတစ်ဖြည့်ကောင်းကလေးငုတ်ထားလိုက်တယ်။သူ့ရဲ့မင်္ဂလာပွဲနဲ့ပတ်သက်ပြီးပြောဆိုနေကြသည်မဟုတ်လား။သူ့ရဲ့မင်္ဂလာပွဲကပြည့်စည်ကြရပြီတယ်။မင်္ဂလာဆောင်ရန်ချမ်းမြို့သို့အသွားခရီးနိုင်လိုက်လံပို့ဆောင်ပြီးတဲ့ရှင်ယူနဲ့တိုင်ပင်ပြီးသူမထွက်ပြေးခဲ့သည်မဟုတ်လား။စီဝုံမြို့သို့သူမရောက်ရှိသွားချိန်မှာဖခင်ဖြစ်သူဒုက္ခရောက်နေသည့်အဖြစ်ကိုတွေ့မြင်ခဲ့ရတယ်။သူမအချိန်မီဝင်ရောက်ကူညီခဲ့ခြင်းကြောင့်ဖခင်ကအနည်းငယ်မှလွတ်မြောက်သွားခဲ့ရခြင်းဖြစ်တယ်။မင်္ဂလာပွဲပြည့်ပြားသွားရသည်ကိုသူမဝမ်းမနည်းခဲ့ပါသည်။တဆတ်သေးပဲဆမ်မိုးရဲ့မျက်နှာကိုမြင်အောင်လာပါတယ်ဆမ်မိုးအပေါ်တွင်တိတ်တခိုးတန်ရုံးစင်တွေ့တာမိသည်ကိုသူမမမြင်လို့ချေဆမ်မိုးနဲ့ခင်ခင်မင်မင်ဖြစ်လာသည့်အခါမှာဆမ်မိုးကသူမနဲ့လက်ထပ်ရန်စီစဉ်ပြီးမှဖြတ်သိမ်းခဲ့ရတယ်တတိကြီးစန်းနာရဲ့သားဖြစ်ကြောင်းသိခဲ့ရခြင်းဖြစ်တယ်သူမနဲ့လက်ထပ်ရန်ရည်ရွယ်ခဲ့သူနဲ့တိုက်တိုက်ဆိုင်ဆိုင်ပြန်လည်ဆုံတွေ့ရသဖြင့်သူမချိနဲ့ဝမ်းသာခဲ့ရတယ်သူပါတော့လေဆမ်မိုးကသူမအားမသိခဲ့ချေလက်ထပ်ပွဲပြပြခဲ့ရသဖြင့်သူမအာမကြည်မနှံ့ဖြစ်နေကြောင်းသာသိခဲ့ရတယ်။သူမလည်းဆမ်မုံအဖို့ဂိယုနာတက်ကအတက်နိုင်ဆုံးကုညီဆောက်ရှောက်ခဲ့တယ်။ဆမ်မုံအားကုညီရင်တိုင်းလောကအရှုပ်တော်ပုံတစ်ခုတွင်ပါဝင်ပတ်သက်နေကြောင်းသိလာရပြီးဆမ်မုံကိုအရှုပ်ထွေးကြားမှကဲထုတ်ရန်ဆုံးဖြတ်ခဲ့ပါတယ်။ဘူးမင်မျိုးတို့တယောက်တည်းရုံချာချာနဲ့ကြံရင်ခဲ့မိအရေးကိုတွေ့ပြီးချက်ချင်းပဲသွားတွေ့လို့စိတ်များဖြစ်ပေါ်လာလျော်တယ်။ဆွေညင်ချက်သားကောင်းနေသည်ကိုမြင်တဲ့အခါလုံကြီးကလှမ်းပြောလိုက်တယ်။ငါသူမလေးကမင်္ဂလာကိစ္စပြပြသွားတာကြောင့်စိတ်တဲကအနောက်ရှက်ဖြစ်နေမယ်ထင်တယ်။ဘာမှမပူပါနဲ့။ဦးလေးကတောင်းဝင်ယူဆောင်ရွက်ပေးမှာပါ။ဆွေဆောင်ထင်းကသဘောကျစွာပြောနေပါတယ်။တဝူးသီးသောသမီးကလေးဖြစ်သည့်အလျော်စွာတင်ကောင်းတင်နေဖြစ်သားသည်ကိုတွေ့လို့မြင်လို့ပါတယ်။လုံကြီးကစန်းနာရည်တို့သားဖားနဲ့ပတ်သက်ပြီးအကြီးအကျယ်ချီးမွမ်းခဲ့တယ်။စမုံတီသားလင်းဆွေဤနဲ့အလိုက်ဖတ်ဆုံးဖြစ်ကြောင်းအမျိုးမျိုးပြောပြခဲ့ပါတယ်။ထို့ကြောင့်သူကသဘောတူခဲ့ခြင်းဖြစ်တယ်။လုံကြီးရဲ့စကားကြားရင်ဆွေဤကပြောလိုက်တယ်။မင်္ဂလာကိစ္စနဲ့ပတ်သက်ပြီးကျမစိတ်ထဲမှာဘလူးမသဘောမထားပါဘူးရှင်ဖဖေကိုကူညီနိုင်ခဲ့တာဝမ်းသာလှပါပြီလုံချီကကောင်းတဆဆန်ညှိလိုက်တယ်ကောင်းနေကောင်းနေငါတူမလေးကတကယ်ကိုသာသမီကောင်ပြီးသားပါပြီတဲ့သူကအချီးကျူပါတယ်ဆွေဆောင်ထင်းကလုံချီအားကြည့်လိုက်တယ်ထို့နောက်သူကစကားဆားလိုက်တယ်ဒါထက်မိတ်ဆွေကြီးကကျုပ်အတွက်အရေးကြီးတဲ့ကိစ္စတခုပြောစရာရှိတယ်ဆိုတော့ဘလို့ကိစ္စလဲဆိုတာသိပြစီလားဗျာယခုမှအဓိကကြတဲ့အကြောင်းရင်းတို့ရောက်ရှိလာတယ်လုံချီကမျက်နှာတီးသွားတယ်ပဝင်းချင်းကိုကဲခတ်ကြည့်လိုက်ပါလေဆွေဆောင်ထင်းကကျောက်လူတွေကိုစိတ်ချရပါတယ်ဗျာအလိုက်တိစွာဝင်ပြောလိုက်တယ်
လုံချီတပြင်းချလိုက်ပါတယ်အင်းပြောရမယ်ဆိုရင်တော့ခမရအတွက်ကံကောင်းတာပဲနေဝန်းခိုင်းကိုစေဝူမြို့မှာဒုက္ခပြီးခဲ့တဲ့သူတွေဘသူဘဝဆိုတာကျုပ်စုံစမ်းလို့ရခဲ့ပြီဗျဟာသတင်းကောင်းပဲဆွေဆောင်ထင်းကဝမ်းသာအားရပြောလိုက်ပါတယ်ဆွေကြီးလည်းစိတ်လုံရှားသွားတယ်နေဝန်းခိုင်းဟာတိုင်းလောကတစ်ခုလုံးကစောင့်ကြည့်နေသည့်အဖြစ်မျိုးရောက်အောင်ပြုလုပ်သူများကမြေသူမြေဝါဖြစ်သည်ဆိုသည်ကိုသူမလည်းသိလိုလာပေတယ်ထို့ကြောင့်လုံချီကိုလှမ်းကြည့်လိုက်တယ်လုံချီကဆက်ပြောလိုက်ပါတယ်အဲ့ဒီလူတွေကပဲတိုင်းလောကရဲ့ယတနာသားကနေဝန်းခိုင်းမှာရှိတယ်လို့သတင်းလွှင့်ခဲ့ကြတာပဲဆွေကြီးကမေးလိုက်တယ်ဘသူတွေကများဒီလိုမဟုတ်တဲ့ရသတင်းလွှင့်ခဲ့ကြတာလဲဆွေဆောင်ထင်းကလည်းဝင်ပြောတယ်ဟုတ်တယ်ကျုပ်တို့ဒုက္ခရောက်အောင်လုပ်ခဲ့တဲ့လူကဘသူဘဝဆိုတာသိကျင်ဆမှာလေဗျာလုံချီကတပြင်းချလိုက်တယ်သူကဆွေဆောင်ထင်းကစိတ်စိတ်ချီးပြီးနောက်ထပ်ပြောစရာရှိသေးတယ်ဆွေဆောင်ထင်းကကောင်းကျင်လိုက်တယ်ဟုတ်ကဲ့ပြောပါဝူတန်းခိုင်းမှာယတနာတာခိုးယူသွားတဲ့လူတွေကနေဝန်းခိုင်းကလူတွေဖြစ်နေဟန်ဆောင်ခဲ့ကြသေးတယ်ဆိုပဲဗျာဘာဆွေဆောင်ထင်းအကြီးအကျယ်တော့ပါသွားတယ်ရှမ်းသူကနှစ်ပေါင်းများစွာကပင်နေဝင်းခိုင်းအားနေမဖြစ်ရန်ကြိုးစားခဲ့တယ်နေဝင်းခိုင်းမှအပြစ်ပုံချခဲ့တယ်ယခုလည်းဒုက္ခပေးရန်ကြိုးစားနေသေးတယ်ရှမ်းသူကိုရှာဖွေပြီးတုတ်တင်ရှင်းလင်းဖြစ်ရန်သူတန်သိတန်ချထားသည်မဟုတ်လားလုံချီကဆက်ပြောလိုက်ပါတယ်ဒီလူတွေဘသူဘဝဆိုတာကျုပ်ကစုံစမ်းလို့ရခဲ့ပြီဒါကြောင့်ခမားစီလှမ်းလာပြီးအချောင်းကျလိုက်တာပဲဆွေဆောင်ထင်းကလက်နှစ်ဖက်ဆုပ်ပြီးဦးညွှန်လိုက်တယ်ကျေးဇူးပါပဲဗျာအဲ့ဒီလူတွေကဘသူဘဝဆိုတာပြပြမယ်ဆိုရင်ခမရရဲ့ကျေးဇူးဘယ်တော့မှမမေ့ပါဘူးလုံချီကလက်ကပြလိုက်တယ်ကျုပ်တို့ဘာမှမလုပ်ပါဘူးဗျာကျုပ်ကကူညီရတာကိုပဲဝမ်းသာလာပါပြီတခုတော့ရှိတယ်ဆွေဆောင်ထင်းကကြပြကြရဝင်ပြောလိုက်တယ်ပြောပါဗျာလုံချီကတီတီရဲ့မျက်နှာထားနဲ့အဲ့ဒီလူတွေဘသူဘဝဆိုတာရဲ့ဘာကြောင့်ဒီလိုလုပ်ရတယ်ဆိုတာရဲ့ဖော်ထုတ်ဖို့ကခမရကိုယ်တိုင်ကျုပ်နဲ့အတူလိုက်ပြီးစူးစမ်းရင်ပိုကောင်းမယ်ထို့အခါဆွေဆောင်ထင်းကစဉ်းစားခြင်းမပြုဘဲကောင်းညင်လိုက်တယ်ဖြစ်ပါတယ်ဗျာဒီလူတွေကိုတွေ့ရဖို့ဆိုရင်ကျောက်ကမိုးအဆုံမြေအဆုံထိတွားရပါတယ်လုံချီကကောင်းကျင်လိုက်တယ်ကောင်းပါပြီမိတ်ဆွေကြီးသဘောတူတယ်ဆိုရင်ကျောက်တို့တွားကြတာပေါ့ဒီကိစ္စသတင်းပေါက်ကြားသွားလို့တော့မဖြစ်ဘူးဗျာမိတ်ဆွေရဲ့လူတွေကိုခေါ်လာမယ်ဆိုရင်လုံချီကစကားတစ်ပိုင်းတစ်စားနဲ့ရှက်ပြီးဆွေဆောင်ထင်းကအထိပ္ပယ်ပပနဲ့ကြည့်လိုက်တယ်သူ့ရဲ့သဘောအထိပ္ပယ်ကိုဆွေဆောင်ထင်းနားလည်ထားလိုက်တယ်သူ့ရဲ့တိုင်းပညာကတိုင်းလောကမှာမမမမတ်ရှင်နိုင်တဲ့အစဉ်တန်းမှရှိနေရင်တုံယုံတန်ယုံသူ့အားတိုက်ခိုက်နိုင်ကြမည်မဟုတ်သေး။လုံချီကလည်းသူနဲ့အတူရှိနေအောင်မည်မဟုတ်တော့။ထို့ကြောင့်သူကတော်လက်စွာသဘောတူလိုက်တယ်။စိတ်ချစမ်းပါဗျာ။သူတို့ကိုကျုပ်တယောက်တည်းဆုံးမနိုင်ပါနဲ့။ကျုပ်လူတွေကိုခေါ်ဆရာမလိုပါဘူး။ထို့အခါနားထောင်နေတဲ့ဆွေကကောင်းထောင်လာတယ်။သူမကဖခင်အားကြည့်လိုက်ပြီးမိလာပါတယ်။ဖေဖေ၊တမီးရောမလိုက်ရဘူးလား။လုံချီနဲ့ဆွေဆောင်ထင်းကိုလှမ်းကြည့်လိုက်ကြတယ်။ထို့နောက်တယောက်ကိုတယောက်ကြည့်လိုက်ကြတယ်။လုံချီကဥစွာမျက်လာချထားလိုက်တယ်။ဆွေရခေါမလာစီလို့တဲ့သဘောဖြစ်တယ်။ဆွေဆောင်ထင်းကဆွေဘပြန်လဲကပြောလိုက်တယ်။တမီဒီကိစ္စကိုဖေဖေတာဝန်ထားပါ။ဖေဖေကိုယ်တိုင်ဆောင်ရွက်မယ်လို့ဆုံးဖြတ်ထားတယ်။သူ့ရဲ့စကားကြောင့်ဆွေမျက်နှာပြတ်သွားတယ်။ဖခင်ဖြစ်သူကပြောပြီးသားစကားပြည့်မြင့်မည်မဟုတ်ကြောင်းနားလည်ထားပါဗျ။ထွေးပြီးတဲ့တွေ့ကိုမိသူကပြန်မြို့လဲမည်နီ။ထို့ကြောင့်ဇောတကမတက်တော့ပါ။ဆွေဆောင်ထင်းကတမီဘလို့ခံစားရလဲဆိုတာဖေဖေသိပါတယ်။ဒါပေမဲ့ဒီကိစ္စကိုဖေဖေကိုယ်တိုင်ရှင်းမယ်လို့ဆုံးဖြတ်ထားတယ်။ဆွေတပြင်းချလိုက်တယ်။အတန်ကြာမှသူမကကောင်းကျင်လိုက်ပါတယ်။ကောင်းပါပြီဖေဖေ။တမီးအတွက်ဘာမှပူမနေပါနဲ့။ဆွေဆောင်ထင်းကပြောလိုက်တယ်။တမီးကလိမ့်မပါတယ်။လုံချီကတပြင်းချလိုက်တယ်။ငါတူမကြီးကလည်းခေါ်သွားကြမှာလေကွယ်။ဒါပေမဲ့ဒီကိစ္စကလှုပ်ဝက်နဲ့နဲနေတော့ဆွေကြီးမချီပြုံးပြုံးလိုက်တယ်။ကျမနားလဲပါတယ်ရှင်။ကဲကျမကိုခွင့်ပြုပါအောင်။စကားဆုံးတာနဲ့ထိုင်ရမှထားလိုက်တယ်။ဖခင်ဖြစ်သူနဲ့လုံချီတို့ကိုဂါရဝပြုတ်လိုက်ပြီးအခန်းထဲမှထွက်သွားလေရော်လေ။နေချစ်ချစ်တောက်ပူပြင်းနေပါတယ်။လမ်းပေါ်တွင်လူသားလူလာခင်းရှိနေတယ်။လမ်းပေါ်တွင်တင်များချစ်ချက်တော့ပူလောင်နေသည်ဖြစ်ရာမြည်သူများခရီးမသွားလိုသည်ကအဆန်းတော့မဟုတ်သည်။ခရီးသွားသူရှိနေသည်ဆိုရင်သာအဆန်းဖြစ်ပေလိမ့်မယ်။လမ်းမီးတစ်ဖက်တစ်ချက်တွင်တပင်ချုံနေများရှိနေပါသည်။ပူပြင်းတဲ့နေရောင်ခြည်တန်းကြောင့်တစ်ကိုင်းတစ်ခက်များညှို့နှံ့ချောက်သွေးနေတယ်။မိုင်းညို့တောင်းနှံ့ကြီးကအနောက်ဘက်မှကျန်ရင်းခဲ့ပြီးဖြစ်တယ်။စမ်းမုံမှာပူပြင်းတဲ့နေရောင်ခြည်တန်းကို၎င်းဝေးလာတဲ့ခရီးကြံကို၎င်းမှမို့တော့သည်။ဝမ်းသာပျော်ရွှင်စိတ်နဲ့ခက်သက်သက်ကလေးရှောင်နေပါသည်။သူရဲ့ခြေလဲများပေါ်ပါတော့လက်နေပါတယ်။မကြမီအရှိဘက်တွင်မြုပ်ကလေးတစ်မြို့ရှိနေတာကိုတွေ့လိုက်ရပါတယ်။ဆမုံကမြုပ်ကလေးစီသို့ဥတီလျှောက်သွားရာနေဝန်းတဲ့ချိန်မတိုင်မီမြုပ်ကလေးစီသို့ရောက်သွားတော့တယ်။မြုပ်ကလေးမှာစီစီကားကားရှိနေပါတယ်။မြို့လေတွင်စားတော့ဆိုင်အရက်ဆိုင်အထည်လေးဆိုင်စသည်စီးဆိုင်များအစီအကြီးရှိနေပါတယ်။ဆမုံကသူ့ကိုယ်သူပြန်ကြည့်မိပါတယ်။သူ့ရဲ့အဝတ်အစားများကဟောင်းနှံညက်ပတ်ပေးချနေပါတယ်။အင်းအဝတ်အစားတစ်စုံလောက်ဝယ်ဦးမှာပဲ။တစ်ခုခုလည်းစားလိုက်ဦးမှာ။
တွေ့ပြီးအထိတ်လိမ်ရောက်ချတဲ့ဆိုင်ထဲသို့ဝင်သွားပါတယ်။မကြခင်ဆိုင်ထဲမှာပြန်ထွက်လာတဲ့အခါဆမ်မုန်ကညစ်ပတ်ပေးချမ်းခြင်းမရှိတော့သေး။တောင်းမအကောလူမအဝတ်ဟုဆိုရိုစကားရှိခဲ့သည်မဟုတ်လား။ချုံမော်ခန့်ညားတဲ့လူငယ်တယောက်အတွင်းအထင်သာပေါ်လည်နေပါတယ်။ဆမ်မုန်လန်းလန်းဆန်းဆန်းဖြစ်နေပါတယ်။အထိတ်လိမ်ဆိုင်နဲ့ကလျက်ရှိတဲ့စားသောက်ဆိုင်ထဲသို့လှမ်းဝင်လိုက်တယ်။စားသောက်ဆိုင်ထဲမှာလူရှင်းနေပါတယ်။လူသုံးယောက်သားလင်ထိုင်ကစားသောက်နေကြသည်ကိုတွေ့ရပါတယ်။ဆမ်မုန်လည်းပရင်းပေါင်းနဲ့ကလျက်ရှိတဲ့ဇပွဲတစ်လုံး၌ဝင်းရီထိုင်ချလိုက်တယ်။ဆိုင်လူလင်များရောက်ရှိလာရင်စားသောက်ခွေရများကိုမှားချလိုက်တယ်။ထိုအချိန်တွင်စားသောက်နေသူများအနက်တယောက်ကသူ့အားမသိမသာအကြိတ်ခံကြည့်နေပါတယ်။ထို့လူကစားသောက်ခွေရများရောက်ရှိလာ၍ဆမ်မုန်စားသောက်နေတဲ့အခါထိုင်ရမှထပြီးအပြင်းပန့်ခက်သွက်သွက်ထွက်သွားတယ်။ဆမ်မုန်ကတတိမပြုမိလိုက်ချေဝမ်းပိုက်စားလုံးနေသည့်ဖြစ်ရာကစားသောက်ခွေရများကိုသာအယဘယစားသောက်နေပြီးတော့တယ်။သူစားတော့ရိပ်ပြီးစီချိန်တွင်စိုက်ထဲမှထွက်သွားသူပြန်ဝင်လာတော့ကိုတွေ့ရတယ်။ထို့လူကအစိမ်းရအဝတ်စားများဝတ်ဆင်ထားပြီးအသက်40ခန့်ရှိသူဖြစ်ပါတယ်။ထို့လူကစမ်းမုတ်ထံတတမမတ်ရှောက်လာပါတယ်။စမ်းမုတ်အံ့ဩသွားတယ်။အနည်းသူရောက်တဲ့အခါထို့လူကမျက်မှောင်ကြုံပြီးကြည့်လိုက်ပါတယ်။ထို့လူကပြုံးပြ၍မေးလာပါတယ်။မိတ်ဆွေလေးနမေစမ်းမုတ်မဟုတ်လားဗျ။စမ်းမုတ်အံ့ဩသွားတယ်။ထို့လူကိုခြေဆုံးကောင်းဆုံးအကဲခတ်ကြည့်လိုက်ပါတယ်။ထို့လူအားသူကတစ်ချိန်တစ်ခါမှမတွေ့ဘူးမမြင်ဘူးဟုထင်မှန်နေပါတယ်။မိတ်ဆွေလေးနမေစမ်းမုတ်မဟုတ်လားဗျထူလူကထမေးပါတယ်စမ်းမုတ်ကကောင်းကျင်လိုက်ပါတယ်ဟုတ်ပါတယ်ဗျထူလူရဲ့မျက်နှာတစ်ခုလုံးဝင်းလက်သွားပါတော့တယ်ဟာအတော်ပဲတခင်မလေးကခမည်းကိုစောက်ရှောက်ဖို့ချုပ်ကိုမှားထားတာဗျဝူမင်းမျိုးကဘုံเจ้าမှာကျုပ်ဆောင်နေပါသေးတယ်ဒါပေမဲ့ခမည်းကိုမတွေ့ရလို့လိုက်ရှာရင်ဒီမျိုးကိုရှောက်လာတာအခုတော့တိုက်တိုက်ဆိုင်ဆိုင်လာတွေ့ရတာဝမ်းသာစရာပါပဲထူစကားကိုကြားမှာရွှေရှံခေါ်ဆွေကြီးကသူ့အားကာကွယ်စောက်ရှောက်ရန်လူတယောက်ကတောင်းဝင်ပေးခဲ့ပုံများကိုပြန်လည်မြင်အောင်လာတယ်။ရုတ်တရက်သူ့ရဲ့ရင်ထဲမှာဆွေကြီးအားတွေးကျင်လို့စိတ်များပြင်းပြလာလျော်တယ်။ထို့စဉ်သူ့လူရဲ့စကားသံထွက်ပေါ်လာတာကိုကြားလိုက်ရတယ်။ကျုပ်ကရှိမင်းမှာမိတ်ဆွေလေးကကျုပ်နဲ့အတူလိုက်ခဲ့ပါဗျာ။တခင်မလေးကမိတ်ဆွေကိုတွေ့ရင်ခေါ်ခဲ့ဖို့အမိန့်ပေးထားပါတယ်။ဆမ်မုန်ကပြောလိုက်ပါတယ်။သူ့လူကဆွေကြီးရဲ့မျက်နှာဖြင့်သူ့ဟာလေးလေးစားစားဆက်ဆံနေခြင်းဖြစ်ကြောင်းနားလည်လိုက်မိတယ်။ကျုပ်ကဘယ်ကိုလိုက်ခဲ့ရမှာလဲဗျာ။ဆမ်မုန်ကမေးလိုက်ပါတယ်။သူ့လူကနေဝင်ကိုင်းကိုသွားကြမှာပေါ့ဆမ်မုံမျက်မှောင်ကြုံလိုက်တယ်ဆွေကြီးကအဲ့ဒီမှာရှိတယ်ပေါ့ရှင်မင်းခေါင်းကြီးလိုက်ပါတယ်ဟုတ်ပါတယ်ဗျတခင်မလေးကိုနာမည်မခေါ်ဖို့မြစ်တာရက်ခံပါတယ်ဆမ်မုံကရှင်မင်းအားစိုက်ကြည့်လိုက်တယ်ဒါဖြင့်ဘလို့ခေါ်ရမှာလဲဗျတခင်မလေးလို့ခေါ်ပါဗျဆမ်မုံကသဘောကျစွာရှင်မောလိုက်တယ်ရှင်မင်းကြောက်အဟန်းဖြစ်သွားတယ်ဆမ်မုံကသဘောကျစွာရှင်မောပြီးမှသူကတခင်မလေးဆိုတာကျုပ်မသိပါဘူးဗျကျုပ်သိတာကတော့ရွှေရှံပဲဒါပေမဲ့နေဝင်းကိုင်းရဲ့တခင်မလေးဖြစ်နေတဲ့အတွက်ဆွေကြီးလိုပဲခေါ်ပါမယ်။ဆွေကြီးနဲ့စမ်းမုံတို့ရင်းရင်းနှီးနှီးရှိနေကြကြောင်းရှီမင်းစင်ချင်မိတယ်။ထို့ကြောင့်သူကတပြင်းတစ်ချက်ချလိုက်ပြီးကောင်းပြီလေခမည်းတဲ့တယ်လို့ခေါ်နိုင်ပါတယ်။သူ့တို့တခင်မလေးကိုတော်တိကျရင်ကောင်းမယ်။သူကလူရင်းအချက်ကိုပြောလိုက်တယ်။စမ်းမုံကအနေငယ်စဉ်းစားလိုက်ပါတယ်။ဆွေကြီးကနေဝင်းကိုင်းမှာတခင်မလေးဖြစ်ပါတယ်။တချိန်ကသူနဲ့လက်ထပ်ရန်စီစဉ်ခဲ့တဲ့သူတို့သမီးလေးဖြစ်ပါတယ်။နောက်ပိုင်းတွင်မင်္ဂလာပွဲဖြစ်သွားပြီးမျက်နှာပြက်စရာဖြစ်ခဲ့ရတယ်။ဆွေကြီးကသူ့ရဲ့ဖြစ်မှန်ကိုသိသွားရင်မိတို့သဘောထားမိနီဆမ်မုံကတစုံတရာကိုစဉ်းစားမိလိုက်တဲ့ဖြင့်လှုပ်ခနဲအော်မိလိုက်တယ်။ရှီမင်းမျက်မှောင်ကျုံသွားတယ်။ဘာဖြစ်လို့လဲဗျ။ဆမ်မုံပါစပ်ပိတ်ထားလိုက်တယ်။အမှန်တော့ဆမ်မုံကသူ့ရဲ့အဖြစ်အပျက်ကိုဆွေကြီးကပြပြခဲ့ပြီးဖြစ်ကြောင်းပြန်လည်စဉ်းစားမိခြင်းဖြစ်တယ်။ဆွေကြီးကသူ့မနဲ့လက်ထပ်မဲ့သူတို့သားဖြစ်ကြောင်းသူပြပြလိုက်ကလေးကသိရှိသွားမိဖြစ်တယ်။အဖြစ်မှန်ကိုသိပါရဲ့အဘဲချောင်ထုတ်ပေါ်မပြောခဲ့ပါသနီ။ဆွေကြီးကနေဝင်းကိုင်းကျုပ်ရဲ့တမိဖြစ်ကြောင်းသိလိုက်ရစဉ်ကသူ့အတော်ပင်ခန်းစားခဲ့ရတယ်။ဆွေကြီးလည်းအဖြစ်မှန်ကိုသိသွားစဉ်ကအတော်ပင်ခန်းစားသွားရမည်ဖြစ်ကြောင်းကိုချင်းစာမိတယ်။သူတွေးတော့စဉ်းစားနေစဉ်ကျုပ်တို့သွားကြရင်ကောင်းမယ်။ရှီမင်းကပြောလာပါတယ်။ဆက်မုန်ကတပြင်းချလိုက်ပါတယ်။ဆွေကြီးနဲ့တွေ့လို့စိတ်ကိုမိတို့များတားဆီးရမရတော့ချင်။ထို့ကြောင့်သူကကောင်းကျင်လိုက်တယ်။ကောင်းပြီ။သူ့ရဲ့စကားစုံအောင်မပြောလိုက်ရပါချင်။အကြောင်းကစကားတန်များကြေလောင်စွာထပ်ပေါ်လာတာကိုကြားလိုက်ရခြင်းကြောင့်ဖြစ်တယ်။ဆမ်မုန်ကရှိမင်းမှာလှမ်းကြည့်မိလိုက်တယ်။အနေရဝစ်စင်ထားသူဆက်ရောက်ခံပြေးဝင်လာတာကိုတွေ့မြင်လိုက်ရတယ်။ဆမ်မုန်ရေထိတ်သွားတယ်။တစရဲလူတွေပဲ။သူကလှုပ်ခနဲရှည်ရွှလိုက်ပါတယ်။ရှိမင်းပြပြသလဲလဲဖြစ်သွားတယ်။ဘာဖြစ်တာလဲ။ဆမ်မုန်ကဒီလူတွေကတစရဲလူတွေပဲ။ရှိမင်းမျက်မှောင်ကျုံသွားတယ်။တစရဲလူတွေဟုတ်လား။ဆမ်မုန်ရှင်းမပြတော့ချင်။ရှင်းပြရှင်လဲရှိမင်းနားလည်မြင်မဟုတ်ကြောင်းသိရှိထားပါတယ်။ထို့စဉ်အနေရဝစ်စင်ထားသူများဆမ်မုန်ဤသို့ရောက်ရှိလာပြီးဝိုင်းရံထားလိုက်ကြတယ်။ရှိမင်းကမင်းတို့ဘသူတွေလဲဘာလာလောက်ကြတာလဲသူကခက်ထန်ထန်မိလိုက်တယ်အနေရဝတ်စင်ထားသူများကဘာမှမပြောဘဲဓာဆွဲထုတ်လိုက်ကြတယ်ရှီမင်းရေထိတ်သွားတယ်အချီနေမှန်မြန်းသိရင်သူလဲဓာဆွဲထုတ်လိုက်တယ်
အနေအဝတ်ဆိုင်ထားသူတယောက်ကရှီမင်းကိုအုံငေါလိုက်တယ်။ဟေးမင်းနဲ့မဆိုင်ဘူး။မသေးချင်ပြေးပြေးတာကောင်းဆုံးပဲ။ရှီမင်းပခုံးတွန်လိုက်တယ်။သူ့လူများကစံမဝရန်ရှာဖို့လာခဲ့သူများဖြစ်ကြောင်းနားလည်မိလိုက်တယ်။တဆက်သေးပဲစုရီကအပေကြောင်စံမဝကကွယ်ဆောက်ရှောက်ခိုင်းသူကိုသဘောပေါက်သွားတယ်။ထို့ကြောင့်ရှီမင်းကအော်လိုက်တယ်။မင်းတို့အသက်မသေးချင်ဆိုင်ထဲကမြင်မြန်ထွက်သွားကြစမ်း။သူကငှားလိုက်ပါတယ်။သူ့ရဲ့စကားကြောင်အနေအဝတ်ဆိုင်ထားသူများဒေါသချောင်းချောင်းထွက်သွားကြတယ်။တဆက်သေးပဲသိပြီးတော့လူပေါင်းဝချင်အောင်အော်ငေါပြီးဓာတ်ကိုစီဝင်ရောက်တိုက်ခိုက်လာကြတော့တယ်။တစီရဲ့လူများကအပြောထက်အလုပ်ကိုလက်တွေဆောင်ရွက်သူများဖြစ်ကြတယ်။ရှီမင်းမှလည်းခေသူတယောက်မဟုတ်ချေ။ထို့ကြောင့်သူကအားကြောင့်မခံပြန်လေတိုက်ခိုက်လိုက်တယ်။စားတော့ဆိုင်နေ၌တိုက်ပွဲတစ်ခုရုတ်ချင်းဖြစ်ပေါ်လာတယ်။ဓာတ်ရုံများဝင်လက်သွားတယ်။ဆူရှတဲ့အော်ဟစ်တန်များစတိုက်ထွက်ပေါ်လာတယ်။ဇပွဲကလထိုင်များပြုတ်လဲတန်တဲ့အတူအနေအဝတ်ဆိုင်ထားသူ၃ယောက်ကျမ်းမြင်ပေါ်သို့လဲကျသွားတယ်။အနေအဝတ်ဆိုင်ထားသူများအံ့ဩထိတ်လန့်သွားကြပါတယ်။သို့သောချက်ချင်းဆိုသလိုဒေါသချောင်းချောင်းထွက်လာကြတယ်။မင်းကတော်တော်လူစွာလုပ်ချင်တာပဲ။ဟေးဒီကောင်ကိုမှတ်လောက်သားလောက်အောင်ဆုံးမလိုက်ကြစမ်း။အနေအဝတ်ဆိုင်ထားသူတယောက်ကအော်ဟစ်ပြီးရှီမင်းအားပြေးဝင်တက်ခိုက်လိုက်တယ်။ဤအနေအဝတ်ဆိုင်ထားကြသူများကလည်းညာတန်ပေးကရှီမင်းအားပြေးဝင်တက်ခိုက်လိုက်ကြတယ်။ညာတန်ပေးတန်များဒါချင်းထိတန်များကြေလွန်စွာထပေါ်လာတယ်။ဝင်းလက်တဲ့ဓာတ်ရုံများထပေါ်လာပြီးမရှိမနှောင်းမှာပဲခြေလောင်နဲ့အတံများထပ်ပေါ်လာတယ်။အနေအောင်ဝစ်စင်ထားသူ၃ယောက်ကျမ်းမြင်ပေါ်ထမှန်လဲကျသွားတယ်။တဆက်သေးပဲမသိမကွယ်ညဉ့်ညူတန်တဲ့အတူရှီမင်းမှလည်းကျမ်းမြင်ပေါ်လဲကျသွားတယ်။သူ့ရဲ့ရှင်ဝါရင်အနေအောင်ဝစ်စင်ထားသူတယောက်ကအလစ်ချောင်းပြစ်ခတ်လာတဲ့တမြောင်တစ်ချောင်းကိုစိုက်ဝင်နေပါတယ်။ဆံမုံလှုပ်ခနေအော်လိုက်မိတယ်။ချက်ချင်းပဲရှီမင်းအားပြေးရီပွေထူလိုက်တယ်။ရှီမင်းရဲ့ရှင်ဝါမှာသွေးများစိမ့်ထွက်နေပါတယ်။ရှီမင်းကမင်းမမြန်ပြေးပါ။တခင်မလေးကမင်းကိုစောင့်နေတယ်ကျုပ်ကတောင်းဝင်မကြီးတဲ့အတွက်စကားဆုံးအောင်မပြောနိုင်ပါချေခေါင်းခိုက်ဆိုင်ကြပြီးတိတ်ဆုံးသွားပါတော့တယ်ဆံမုံဒေါသချောင်းချောင်းထွက်သွားတယ်သူကစူးရတဲ့မျက်လုံးအစုံနဲ့အနေအောင်ဝစ်စင်ထားသူများအားကြည့်လိုက်ပါတယ်ထို့လူများကလည်းလက်နက်ကိုစီဆွဲကင်ပြီးသူ့အားဝိုင်းရံထားကြတယ်ဆံမုံအန်ချိန်လိုက်ပါတယ်လူရုံမာရီသူကနွန်စွာဒေါသထွက်နေတယ်အသားများတဆတ်ဆတ်တုံလာတယ်အနေအောင်ဝစ်စင်ထားသူများသဘောကျစွာရှင်မောလိုက်တယ်အနေအောင်ဝစ်စင်ထားသူများရဲ့ရှင်မောတန်များကအခန်းလေး၌ပေါင်ပင်ခတ်နေတော့တယ်။အနည်းအောင်ဝစ်စင်ထားသူ၁၀ယောက်နဲ့၆ယောက်ကရှီမင်းရဲ့လက်ချက်ကြောင့်တည်ဆုံးသွားခဲ့ရပြီ။ယခုအနည်းအောင်ဝစ်စင်ထားသူ၄ယောက်သာကျန်ရှိနေပါတော့တယ်။အနည်းအောင်ဝစ်စင်ထားသူ၁ယောက်ကရှင်မိုးရွာကမှရက်တန်လိုက်ပြီး"ကဲအခြေမရှိဘူး။ဒီကောင်ကိုဖမ်းခေါ်သွားကြရအောင်"ပြေးပြီးရှေ့တိုးလာပါတယ်။သူ့ရဲ့ဖော်များကလည်းထက်ချက်မကွာလိုက်လာကြတယ်။အနည်းအောင်ဝစ်စင်ထားသူများကသူ့ရဲ့အနီးသို့တဖြည်းဖြည်းချင်းကလာကြပြီးဖမ်းဆီးထုတ်နိုင်ရန်ပြင်လာကြတယ်။ဆံမုံဒေါသအမြင့်ချောင်းချောင်းထွက်သွားတယ်။ညာတန်တစ်ချက်ပေးကရှိသမျှခွန်အားပြင်းညက်ထုတ်ပြီးရုံငန်လိုက်တယ်။သူ့ရဲ့လက်နှစ်ဖက်ဝှေ့ရမ်းလိုက်တာနဲ့ဆူရှတဲ့အတန်းများကြေလွန်စွာထပ်ပေါ်လာပါတယ်။အနေအောင်ဝစ်စင်ထားသူလေးယောက်ဖျို့ဖျေးလင့်စင်သွားကြလေတော့တယ်။အလုံးအံ့ဩသွားကြတယ်။ကြပြကြရလူလိန်ထပြီးဆံမုံအားမယုံကြည်နိုင်စွာကြည့်လိုက်တယ်။ဆံမုံကတိုင်ယာပြောက်ွယ်နေသူဖြစ်ကြောင်းအလုံးသိရှိထားကြသည်မဟုတ်လား။ယခုတော့ဆံမုံရဲ့တိုက်ခိုက်မှုကြောင့်သူတို့ကအနောက်ဘက်သို့လွင့်စင်သွားခဲ့ကြသည်မဟုတ်လား။ဆံမုံကလည်းကုကုကိုမယုံကြည်နိုင်ပဲဖြစ်နေပါဗျ။သူ့ရဲ့တိုင်းဟာကွဲပြောက်သွားနေပြီဖြစ်ကြောင်းသိထားပါဗျ။ပြောက်ပွေနေတဲ့တိုင်းဆွမ်းရည်မိတို့မိဘုံပြန်လဲဖြစ်ပေါ်လာရသနည်း။ရုတ်တရက်ကြောက်တုံပေါ်၌လေ့ကျင့်ခဲ့တဲ့ယတနာတိုင်းချံအားပြန်လဲသတိရလာပါဗျ။တတိယယတနာအမြုတီကြောက်ရဲ့အစွမ်းဖြင့်ရှုပ်ထွေးလာတဲ့အမြုတီယတနာတိုင်းချံအားဖတ်ရှုနိုင်ခဲ့ပါဗျ။ဖတ်ရင်းဖတ်ရင်းစိတ်ဝင်စားသွားရာတုံလုံးကုန်သွားသည့်အထိလေ့လာကြမှန်းမိတော့တယ်။ဖတ်ရှုရင်အချို့နေရာများတွင်ကိုယ်တိုင်ကိုယ်ကျပြုလုပ်ကြည့်မိသည်လည်းရှိပါသည်။ထို့ကြောင့်သာလျှင်သူ့ရဲ့ပျောက်ဆုံးနေတဲ့တိုင်းဆွမ်းရည်နဲ့အတွင်အားများပြန်လည်ပေါပေါလာခြင်းဖြစ်မယ်လို့နားလည်လိုက်ပါသည်။ယခုတစ်ချိန်သူ့ရဲ့တိုင်းဆွမ်းရည်နဲ့အတွင်အားကရခင်ကထက်အစပေါင်းများစွာထိုးတန်နေကြောင်းလည်းသတိပြုမိလိုက်တယ်။အနေအောင်ဝစ်စင်ထားသူများကြောင်ဟန်းဖြစ်နေကြပြီးမှ"ဟေးဝိုင်းမိတိုက်ကြစမ်း"တယောက်ကအော်ပြောလိုက်တယ်။လေးယောက်စလုံးဓာတ်ကိုစီဖြင့်ပြေးဝင်တိုက်ခိုက်လာကြတယ်။ဓာတ်ရောင်များဖူးဖူးလှုပ်သွားတယ်။စားတော့နေသူနှစ်ယောက်နဲ့ဆိုင်လူလေးများအထိတ်လန့်အော်ဟစ်ပြီးစိုင်ထဲမှာပြေးထွက်သွားကြလေတော့တယ်။ဆံမုံနဲ့ရင်ထိတ်သွားပါတယ်။ကျမ်းမြင့်ပေါ်၌ကြာနေတဲ့ရှီမင်းရဲ့ဓာတ်ကိုတွေ့မြင်ရင်အတက်သွားပါတော့တယ်။ပြန်လည်တက်ခတ်လိုက်ပါတယ်။အမတ်မထင်ယရနာတိုင်းကြမှာဓာတ်ွက်များထုတ်ပေါ်အုံပြူမိလိုက်တယ်။ဝင်းလက်တဲ့ဓာတ်ရုံများထွက်ပေါ်လာတယ်။ဆူရှတဲ့အော်ဟစ်တန်များစက်တိုက်ထွက်ပေါ်လာပါတယ်။အနေအောင်ဝစ်စင်ထားသူများတယောက်ပြီးတယောက်ကျမ်းမြင့်ပေါ်လဲကျသွားလေတော့တယ်။အနေအောင်ဝစ်စင်ထားသူများကကျမ်းမြင့်ပေါ်အုံယုံလဲကျနေပြီဖြစ်တယ်။ဆံမုံတပြင်းချလိုက်တယ်။ယတနာတိုင်းချံသူကတီးတိုးရေရွလိုက်ပါတယ်။ယတနာတိုင်းချံအားတိုင်းလောကသားအတွက်အဘဲကြောင့်လူချင်းမမောနေကြသည်ကိုလည်းနားလေသဘောပေါက်သွားပြီဖြစ်ပါတယ်။ထို့စီ
ညို့တန်တဲ့အတူအနံ့ရဝတ်ဆင်ထားသူတွေရောလူလုံလှောက်ရှားသူကိုတွေ့ရတယ်။ဆမ်မုန်ကခက်သက်သက်ချင်းကပ်သွားပြီးတစီပမာလည်းပြောစမ်းသူကမေးလိုက်ပါတယ်။သူ့လူရဲ့မျက်လုံးဖွင့်ကြည့်တော့လဲဘာကူမှမျက်မှောင်မရချေ။ဆမ်မုန်ကမေးလိုက်တဲ့အခါနေရာတစ်ခုကိုဘလုံးမထွေးပြောလိုက်တယ်။ထို့နောက်ခေါင်းငိုက်ဆိုင်ကျသွားလေရောတယ်။တစီတပြင်းချလိုက်တယ်။သူမရဲ့လူရဲ့များအောင်မြင်တော့မည်ဆိုရင်ဆွေကြီးကအကြောင်းမင်းနောက်ဆက်စမြဲပင်သူမရဲ့လှုပ်ဆောင်ချက်များတိုးတက်မှုမရှိဘဲနှိကွေးနေသည်ကိုခေါင်းဆောင်ကြီးကချိန်မောင်းမှန်မင်းလာပြီးဖြစ်တယ်။ထို့ကြောင့်မတက်သားတဲ့အဆုံးဆွေကြီးရဲ့နောက်ဆက်မှုကိုခေါင်းဆောင်ကြီးကသူမအတွက်အကူအညီဖြစ်ရှင်းပေးလိမ့်မယ်လို့ယုံကြည်ထားတယ်။ယခုလေသူမရဲ့လူများကိုနေရာအနှံ့ဆေးလုပ်ထားပါတယ်။မကြမီစမုံရဲ့တင်ရရှိလာလိမ့်မယ်လို့ယုံကြည်ထားပါတယ်။စမုံကစုပ်စားမြုပ်စားပြောက်ွယ်သွားတဲ့အတွက်နေမတိထိုင်မသာဖြစ်နေရသည်မဟုတ်လား။ဆမ်မုန်ရှင်ပဲပြေးမလဲ။သူမကလှုပ်ခနဲချိန်ဝါလိုက်တယ်။သူမရဲ့စကားသံနဲ့အတူမရှိမနှောင်းပါပဲ။ကျုပ်ပဲကူးမှမပြေးပါဘူးဗျာ။စကားသံတစ်ချက်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။တစေအံ့ဩသွားပါတယ်။အနောက်ဘက်သို့ခြာခင်းလှည့်ကြည့်လိုက်တယ်။ထိုအခါပရင်းပေါက်ပေါင်းပေါ်၌ထိုင်ကပြုံးစည်းစည်းနဲ့ကြည့်နေတဲ့ဆမ်မုန်ကတွေ့မြင်လိုက်ရတယ်။ဆမ်မုန်တစေကလှုပ်ခနဲခေါ်လိုက်တယ်။သူမအလန့်တကြားဖြစ်သွားပါတယ်။ဤသို့လွယ်လွယ်ကူကူတွေ့ရလိမ့်မည်ဟုသူမမထင်ခဲ့ပါသေး။ဆမ်မုန်ခေါင်းညှိလိုက်ပါတယ်။ဟုတ်တယ်ကျုပ်ကိုခမားမှတ်မိသားပဲရှင်မတိုင်းညံ့ရှိတာကျမကဘလို့လို့မိလို့ရမှာလဲရှင်ရှင်ဒီကိုလာတာသူမရဲ့စကားမဆုံးမီဆမုန်ကကြားဖြတ်ပြောလိုက်ပါတယ်ဆမုန်ကရှင်လိုက်ပါတယ်ထို့နောက်ခက်ဖြည်းဖြည်းပြောပါတယ်ခမားကိုဆုံးမချင်လို့ပါဘာတကယ်ပြောတာပါခမားကကျုပ်ဖေကိုတပ်ပစ်ခဲ့တယ်နောက်ပြီးဘဘရှာပင်လဲခမားရဲ့ပြောကားကြောင့်တေသွားခဲ့ရတယ်ဒါရီကိုကျုပ်ကမင်းနိုင်ပါမလားဗျာနောက်ပြီးတော့ခမားရဲ့နောက်ွက်ကနေကျုပ်ကင်နေတဲ့သူကဘသူဘဝဆိုတာလဲသိကျင်သိရလေဗျာတစေကရှင်မောလိုက်တယ်ရည်စရာကောင်းလိုက်တာရှင်ရှင်ကဘာကြောင့်ဒီလောက်တောင်တတိကောင်းနေရတာလဲကျမစဉ်းစားလို့မရဘူးရှင်ဆမ်မုန်ကတီကြီးရဲ့မျက်နှာထားနဲ့တိုင်းချမ်းကြောင့်ဆိုပါတော့အမှန်တော့ရတနာတိုင်းချမ်းကိုလိလာတက်မြောက်ပြီးဖြစ်ကြောင်းပြောလိုက်ခြင်းဖြစ်ပါတယ်သို့တော့တစေကမူတိုင်းချမ်းဖြင့်သူမအကြက်ကင်ချင်းချောက်လိမ့်မည်ဟုယူဆသွားတယ်ကောင်းပြီလေတိုင်းချမ်းကိုရှင်ဘလောက်အသုံးချနိုင်လဲဆိုတာကြည့်ရသေးတာပေါ့စကားဆုံးနာနဲ့လက်ဝဲရှမ်းပြလိုက်တယ်။သူအခါအနေအောင်ဝစ်စင်ထားသူများအခန်းတွင်းသို့ပြင်ဝင်လာကြတယ်။တစက်သေးပဲလက်နက်ကိုစီထုတ်ပြီးဆမ်မုန်အားတိုက်ခိုက်ရန်ဟန့်ပြင်လိုက်တယ်။ဆမ်မုန်ရှင်မောလိုက်ပါတယ်။တိုင်းချန်းကိုကျမ်းမြင်ပေါ်ပြစ်ချလိုက်ပြီးဟောဒီမှာတိုင်းချန်းခမားနှုတ်ကကျုပ်ကိုင်တဲ့လူကဘသူလဲပြောပါ။တစီကမဲပြုံးပြုံးလိုက်ပြီးလက်တစ်ချက်ဝှေ့ရန်ပြလိုက်တယ်။သူအခါအနေအောင်ဝစ်စင်ထားသူများကညာတန်ပေးပြီးဆမ်မုန်အားတိုက်ခိုက်လိုက်ကြလျော့တယ်။သုံးရက်ဆိုတဲ့အချိန်ကုန်ဆုံးသွားပြီဖြစ်ပါတယ်။စာပီသမားလုံကြီးနဲ့လိုက်သွားတဲ့နေဝင်းကိုင်းကျောင်းဆိတ်ဆောင်ထင်းပြန်ရောက်မလာသေးသေး။ထိုအတူဆမ်မုန်ကခေါ်လာဖို့မှားထားခဲ့တဲ့နေဝင်းကိုင်းသားကရောက်မလာသေးသေး။ရွှေရှံစိတ်ပြတ်လာလေရောတဲ့။ရွှေရှံကနေဝင်းကိုင်းကျောင်းဆိတ်ဆောင်ထင်းရဲ့သမီးဆွေကြီးဖြစ်ပါတယ်။သူမကနေဝင်းကိုင်းရအကောက်ကြံနေသူများအားဖော်ထုတ်ရန်အတွက်တိုင်းလောကသို့ဆင်းသွားစဉ်ကရွှေရှံဟူသောအမိကိုအသုံးပြုခဲ့ခြင်းကြောင့်သူမအားမမြင်ဘူးပဲ။ဆမ်မုန်ကသူမနာမည်လိမ်ထားသည်ကိုအဟုတ်မှတ်ပြီးနေဝင်းကိုင်းမသခင်မလေးကြောင့်မသိနိုင်ခဲ့ခြင်းဖြစ်ပါတယ်။ယခုဆွေကြီးခေါ်ရွှေရှံအတွက်စိတ်ပူစရာလူတယောက်တို့လာပါတယ်။အနေရဲ့ဝိုင်းနေတဲ့ဖခင်အတွက်စိတ်ပူနေရသည့်အပြင်ဆမ်မုန်အတွက်ပါစိတ်ပူလာရခြင်းဖြစ်ပါတော့တယ်။ဆမ်မုန်ရောက်မလာသေးပါ။လုံကြီးနဲ့လိုက်သွားတဲ့ဖခင်ကြီးလည်းတရေမရပါ။ရွှေရှံအမလူအမယာဖြစ်လာပါတယ်။မနေနိုင်တော့တဲ့နောက်ဆုံးလက်ထောက်ကိုင်းချုံရှင်ယူအားတွားရောက်တွေ့ဆုံလိုက်ပါတယ်။သခင်မလေးမျက်နှာလည်းမကောင်းပါလား။ဘာများဖြစ်လို့ပါလဲ။ရွှေရှံခေါင်းငင်လိုက်ပါတယ်။ဟုတ်တယ်ပါပါကျမပြပြနောက်ကိုလိုက်သွားမလို့ပြပြသွားတာသုံးရက်ရှိပြီးဂူဒီဘာတဲ့မှမချရသေးဘူးဒါကြောင့်သူမရဲ့စကားမဆုံးမီရှမ်းယူကကြားဖြတ်ပြောပါတယ်တခင်မလေးရဲ့ခန်းကျုပ်ကြီးကတငယ်နှစ်စားလေးတောင်မဟုတ်ပါဘူးတောင်းရင်လာရင်အနေရကြုံရရင်တော့ကောင်းကောင်းချင်းရင်ဆိုင်နိုင်ပါတယ်ပြီးတော့စာပေသမားလုံကြီးလည်းပါသေးတာပဲရွှေရှံကကောင်းကရှာလိုက်တယ်အချီနေကအတော့ကိုပြောင်းလဲနေပြီးပပရဲ့နေဝင်းကိုင်းကိုဒုက္ခပေးဖို့လှုပ်ဝှက်ကြံစီနေတဲ့လူတွေရှိနေကြသလိုတိုင်းလောကသားတွေကလည်းအထင်မှားနေကြတော့ဘေးကျန်နေကြဖြစ်နေတယ်။ရှမ်းယူကပြောလိုက်တယ်။ဒီကိစ္စကိုဖြေရှင်းဖို့ဂိုင်းကျုပ်ကြီးလိုက်သွားတာမဟုတ်လား။လူဝဲရှမ်းသူတွေကိုရွှေရှံစိတ်ပြတ်သွားတယ်။အခုချိန်ကဖိဖိအတွက်ကောနေဝန်ခိုင်းတပ်ပါအရေးကြီးဆုံးချိန်ရောက်နေပါပြီ။ဒါကြောင့်အေးအေးဆေးဆေးနေလို့ရွှေရှံစိတ်ပြတ်သွားတယ်။အခုချိန်ကအဖိအတွက်ကောနေဝန်ခိုင်းတပ်ပါအရေးကြီးဆုံးချိန်ကိုရောက်နေပြီ။ဒါကြောင့်အေးအေးဆေးဆေးနေလို့မဖြစ်တော့ပါဘူး။ဘဘကနေဝန်ခိုင်းကိုတောင်းဝန်ယူထားလိုက်ပါသူမရဲ့စကားကြောင့်ရှမ်းယူလှုပ်လှုပ်ရှားရှားဖြစ်သွားတယ်။တခင်မလေးဖယ်သွားမလို့လဲ။ဖိဖိနောက်ကိုလိုက်သွားမယ်။ဟာတခင်မလေးလိုက်သွားလို့မဖြစ်ဘူးထင်နေ။ရွှေရှံမျက်မှောင်ကုန်းသွားတယ်။ဘာဖြစ်လို့လဲ။တော်ကြတခင်ကြီးကကိစ္စမရှိပါဘူး။ဖိဖိကဘသူ့ကောင်မှအပြစ်တင်မှာမဟုတ်ပါဘူး။
ကျမသဘောနဲ့ကျမလောက်တတ်တယ်ဆိုတာဖေဖေသိပါတယ်။ဒါကကျမသွားတော့မယ်ပပနေဝင်ခိုင်းကိုဂရုစိုက်လိုက်ပါရှင်။စကားဆုံးလာနေရွှေရှံကအခြားကနေလှည့်ထွက်သွားတယ်။ရှံယူကသူမအားတောက်စီရမည်မဟုတ်ကြောင်းနားလေထားသဖြင့်ခေါင်းတစ်ခါကလက်တစ်ခါကဖြင့်ကြံရင်ခဲ့ပါတယ်။ရောင်ဆောင်ပန်းများဝီဆာဆာခွင့်ပူးနေပါတယ်။တောဦးရဲ့တစ်ဖက်မှာတောင်ကုန်းလေးတစ်ခုရှိပါတယ်။ထိုတောင်ကုန်းလေးပေါ်၌ဝါးများနဲ့ဆောက်လုပ်ထားတဲ့အင်္ဂလိပ်တလုံးရှိနေပါတယ်။လှပတဲ့ပဝင်းကျင်တိုင်းနေကျင်စပွဲကောင်းအောင်ဆောက်လုပ်ထားတဲ့အင်္ဂလိပ်ဖြစ်တယ်။ထွင်းကလေးမှာစပီသမားလူကြီးရဲ့အင်္ဂလိပ်ဖြစ်နေပါတယ်။ယနေ့ရာသီဥတုကတော်တော်ရရရှိတဲ့နေ့ဖြစ်ပါတယ်။မြင်းခွာတန်းများကြိတ်လုံးစွာထွက်ပေါ်လာတယ်။မြင်းစီသမားတယောက်ကစပီသမားလူကြီးရဲ့အိမ်သို့ဦးတည်လာနေပါတယ်။ထို့မြင်းစီသမားကရွှေရှံဖြစ်ပါတယ်။ရွှေရှံကနေဝင်ကိုင်းမှာထွက်ကာသားခင်ရဲ့တင်းကိုစုံစမ်းရန်စပီသမားလူကြီးသို့လာခဲ့ခြင်းဖြစ်ပါတယ်။ရောင်စုံပန်းများနဲ့လှပနေတဲ့တော့ကိုဖြတ်ကျော်ပြီးတောင်ကုန်းလေးချင်ရင်သူရောက်ရင်မြင်းကိုအရှိန်တန်ရက်တန်လိုက်တယ်။မြင်းပေါ်မှာဆင်းပြီးတောင်ကုန်းလေးပေါ်သို့တက်လာခဲ့လေတယ်။လေပြေလေးကြီးဝင်ရန်တိုက်ခိုက်နေပါတယ်။မွေးချိုင်တင်းမြက်နဲ့ပန်းရှင်နဲ့များလွင့်ပြန်နေပါတယ်။တာယာလပနဲ့ပဝင်းချင်သူရောက်ရှိလာပါတော့လေ။ရွှေရှံကတဘာဝအလပများကိုခန်းစားနိုင်ပွဲမရှိပါချေ။ဖခင်အတွက်ပူပင်တော့ကရောက်နေသည်မဟုတ်လား။သူမတောင်ကုန်းလေးပေါ်သို့ရောက်လာသည့်တိုင်ပဝင်းချင်၌လူရိပ်လူရောင်ပင်မတွေ့ရချေ။ခတ်တုတ်တုတ်ရောက်လာပြီးဝိုင်းကလေးနဲ့မလန့်မကန့်သူရောက်လာတဲ့အခါဝိုင်းကလေးမှာတကားများပရင်းပေါင်များဖွင့်လာပြီးအိမ်နှင်းနိုင်လူရဲတခုတွေ့ရပါတယ်။ရွှေရှံဝမ်းသာသွားပါတယ်။ဖေဖေတို့ဒီမှာရှိနေကြတော့မယ်ကို။သူမရဲ့အချင်းလက်များတော်သွားလေရောတယ်။ဝိုင်းကလေးထဲ၌လူရှိနေခြင်းကြောင့်သူမရဲ့ဖခင်နဲ့လုံကြီးတို့ရှိနေရမယ်လို့ယုံကြည်မိပါတယ်။လုံကြီးကတကိုကြီးတကာရသမားဖြစ်ပြီးထိုလှပတဲ့ဝိုင်းကလေး၌တယောက်တည်းနေထိုင်သည်မဟုတ်လား။ရွှေရှံကအိမ်ရှိသူရောက်သွားရင်ဖေဖေဘဘလုံကြီးကြေလုံစွာခေါ်လိုက်ပါတယ်။သူမစိတ်လုံရှားနေခြင်းကြောင့်သူကဲသူခေါ်လိုက်မိခြင်းဖြစ်တယ်။ဖခင်ဖြစ်သူအိမ်ထဲမှထွက်လာကသူမအားစုပ်ပူချိန်မောက်လိမ့်မယ်လို့မျှော်လင့်ထားတယ်။သို့သောမိသူတဦးတယောက်မှထွက်လာခြင်းမရှိပေ။ရွှေရှံကမျှော်လင့်ထားတဲ့အတိုင်းဖြစ်မလာ၍ကြောက်ရွံ့ဖြစ်သွားတယ်။ထို့စဉ်ကျေလောင်နေတဲ့အံထွက်ပေါ်လာတယ်။အိမ်ထဲမှလူတယောက်ကနောက်ဘေးပေါက်မှပြစ်ထွက်သွားတာကိုတွေ့မြင်လိုက်ရတယ်။ရွှေရှံအံ့ဩသွားတယ်။မိသူဆိုစီအချိန်နေထူးခြားနေပြီဖြစ်ကြောင်းချက်ချင်းရှိန်မိလိုက်တယ်။ရင်းလိုက်စမ်း။အောင်ငါဘီဝိုင်းကလေးရဲ့ဝဲဘက်မှကွေ့ပတ်ပြီးပြစ်လိုက်သွားတယ်။သူမအိမ်နောက်ဖက်သို့ရောက်တာနဲ့လူရဲတခုတောင်ကုန်းအောက်သို့လွှင့်မြန်စွာပြေးဆင်းသွားတာကိုတွေ့လိုက်ရတယ်။ယခုချိန်မှလိုက်သွားရည်လည်းမမီနိုင်တော့ကြောင်းရွှေရှံသဘောပေါက်မိတယ်။တပြေးသောသူရဲ့ပုံမှန်သဏ္ဍာန်ကိုကြည့်ရင်စိတ်ထဲဇဝေဇဝါဖြစ်သွားတယ်။တစီမနဲ့တွေ့လိုက်တာ။တစီမကစာပေသမားလုံကြီးထံကိုရောက်လာစရာအကြောင်းမရှိချင်း။လုံကြီးကနေဝင်းကိုင်းရဲ့အချို့ကိုဆောင်ရွက်ပေးနေခြင်းကြောင့်ဒုက္ခပေးပို့လာခဲ့သည်လို့သူမရဲ့တိုင်းပညာနဲ့လုံကြီးကို၎င်းသူမရဲ့ဖခင်ကို၎င်းဒုက္ခပေးနိုင်မည်မဟုတ်ဟုသူမယုံကြည်မိပါတယ်။သူမဇဝေဇဝါနဲ့အင်္ဂလိပ်ဘက်သို့ပြန်လှည့်လာခဲ့တယ်။ဝိုင်းကလေးမှာပကတိတိတ်ဆိတ်နေပါတယ်။ဖေဖေဘဘလုံကြီးရွှေရှံကတကြောကြောအော်ရင်အိမ်ထဲလှန့်ဝင်လိုက်တယ်။အိမ်ထဲ၌လူသူတစ်စုံတစ်ယောက်မှရှိမနေပါချင်း။လုံကြီးနဲ့နေဝင်းကိုင်းကျုံဆွေးဆောင်ထင်းတို့ရဲ့အရေးအောင်ကိုပဲမတွေ့ရပါ။ပစ္စည်းပစ္စည်းများကခြေရလက်ရမပြတ်ရှိနေပါတယ်။လုံကြီးကဝိုင်းကလေးမှာထွက်သွားခဲ့သည်မှာ၃-၄ရက်မကရှိနေပြီဖြစ်ကြောင်းထင်ရှားပါတယ်။ဘဘလုံကြီးနဲ့ဖေဖေတို့ကနေဝင်းကိုင်းကိုဒုက္ခပေးတဲ့လှုပ်ဝက်လူတွေကိုရင်ဆိုင်မှုထွက်သွားကြတာအတော်ကြာသွားပြီဖြစ်လိမ့်မယ်။လုံကြီးနဲ့ဆွေဆောင်ထင်းတို့ထွက်သွားကြပါတော့လေ။တစီမနဲ့တူတဲ့လူတယောက်ရောက်လာသည်မှအဘဲကြောင့်မနီအတန်ကြာသည့်တိုင်အောင်သူမစဝေစွာဖြစ်နေပါတော့တယ်။ထို့စဉ်ခြေတံများထွက်ပေါ်လာပြီးလူတယောက်ဝိုင်းကလေးစီတို့ဥတီလန်းလာနေတာကိုတွေ့လိုက်ရတယ်။ထို့လူကအသက်60ကျော်ခန့်ရှိတဲ့အဖိုးတယောက်ဖြစ်တယ်။ပခုံးပေါ်၌တန်ခရင်ခွာတစ်ချောင်းထမ်းမှုပြီးလာနေခြင်းဖြစ်ပါတယ်။လူရှင်းနေတဲ့ပုံဝင်ချက်မှာအဖိုးတို့တယောက်ကိုတွေ့ရသဖြင့်ဝမ်းသာသွားပါတယ်။အိမ်ထဲမှထွက်ပြီးအဖိုးကိုလည်းတွေ့လိုက်ပါတယ်။အဖိုးကရွှေရှံအိမ်ထဲမှထွက်လာတယ်။ရွှေရှံကိုတွေ့လိုက်ရသဖြင့်အံ့ဩသွားပါတယ်။ရွှေရှံထံသို့ခတ်တွတ်တွတ်လှမ်းလာပါတယ်။မိန်းကလေးမင်းဘာလုပ်လဲ။ရွှေရှံကအဖိုးအားအခက်ခက်ကြည့်လိုက်တယ်။ကျမကနေဝင်းကိုင်းကဆွေကြီးပါ။ဘဘကဘသူများလဲယင်။ဒီကဘဘလုံးကြီးရောဘယ်ကိုရောက်သွားတာလဲ။အဖိုးကိုအံ့ဩနေပါတယ်။မင်းကနေဝင်းကိုင်းကဟုတ်လား။ဟုတ်ပါတယ်ရှင်။ဆရာလုံးကြီးမရှိဘူးခီးထွက်သွားတယ်။ဘယ်ကိုများသွားတာလဲရှင်။အဖိုးကရှင်းပြပါရယ်ဆရာလုံကြီးကမကြသေးခင်ကပဲအရေးကြီးတဲ့ကိစ္စနဲ့ခရီးသွားရမယ်ဆိုပြီးသူ့ရဲ့အင်္ဂလိပ်ကိုစောက်ရှောက်ဖို့ချက်ကိုအပ်သွားတာပါသူ့ရဲ့မိစေတယောက်နဲ့တူထွက်သွားကြတာပဲသူ့မိစေမှာသူမရဲ့ဖခင်ကြီးအားပြောချင်းဖြစ်ပါရယ်ရွှေရှံနားလေလိုက်ပါရယ်ရွှေရှံကပြောလိုက်ပြန်တယ်ဒါထက်ဘဘကစာပေသမားလုံကြီးနဲ့ဘလို့ပတ်သက်နေရလဲရှင်အဖိုးကရှားဘက်ကိုညွှန်ပြလိုက်တယ်ကျောက်ကဟိုတုတ်ကလေးမှာတောင်ရလောက်ကိုင်းစားတောက်နေတဲ့လူတစ်ယောက်ပါဆရာလုံကြီးကကျုပ်ရဲ့တောင်ရခင်းနဲ့ကတီးနှံတွေဝယ်ယူလိမ့်ရှိပါတယ်။ဒီလိုနဲ့ရင်းနှီးနေခဲ့ကြတာပါ။ဆရာလုံကြီးကဝါနဲ့ဆောက်လုပ်ထားတဲ့သူ့ရဲ့အင်္ဂလိပ်ကိုတိတ်ပြီးတတ်မိုးထားတာ။သူခရီးသွားတော့ဆောက်ရှောက်ပေးဖို့
这个俺能到了吧？走路背部都还没瘦了，不怕姑娘表表到底了？阿婆刚下山来的，我表到乌龟，大妹妹走路挤压了，奶奶可以到没瘦了，可以喂到了骗奶奶。南山表到被骗呀，有山谁表到吧嘞？阿狗路表表了，接受点嘛嘞？这马哥大根皮王神，刚马被鬼，有山谁表来表骗个？阿婆啊，老傻逼，这块到底要嘞？阿为啥里头的面吃饱了吧嘞？这是马哥，狗跑别人都牛逼。疲劳大爷在看哪对嘛？玫瑰马贵票大嘞，三毛没平平来的。弟弟看梅龙比男比白了，周王爷，你把车超比，你是这边包都空着来的。都还看哪个个？爸爸算的，得该得该报销大嘞。三毛个，得该得该马得该空股比，车票都占着大比，阿宝子马你越该开进来的。周阿卡，走后天来，第一日比大你嘞，这是马股的来呀嘞。三毛个。这边这边嘛，这边空过位，这是嘛脑头这里谁来打的？一张李家人，这是嘛个？前两日被脑来接了我这样的，把我这来留到送掉嘛，是没你话题？这是嘛个什么来的？这嘛个白肉嘛，怕没奶没熟了，哪里是嘛些？都嘛也是干的呢，没什么脑嘛呗，没得家人啦。是干的呢，都三毛个，这边我嘛空生来的，这是嘛提来打的？三毛也带面伢个，这嘛陪搞他们来找，都嘛谁没来吧的？是是个。三毛钱没来的，没弄别奶毛，这是马哥安进来的，没别奶那个不撇嘞，先我找伢妈了。三毛哥刚刚上来吧嘞，找伢妈路吧，他比没俺们那表不会路话嘞，不好行，没顾不得个开始来说了表吧，这是马哥没表表来的，是没人这马哥偏没听路了。三毛靠你来的，好的，没没撇路没要，这是马哥先没来的，是我先这多听几年阿哥，是也没找着靠对面伢里呢。这马路高上几个，线路也没没停呢。三毛爷爷呐，地基里那大嘞，表姐，没也高上几所了不都嘞？这是马哥两那排山头来的，现地基这马路那样就差不多。这刚上那呢，那这边是多拉比，再开来吧嘞。三毛没报啥方便，这是马哥娘表比，高级生来都不好啦。都马哥这是马长高上地基差吧嘞？啊，谁听伢个讲人说啊，东九这都偏远，都得差在你伢了嘞？三毛哥对伢个熟悉比。老王的车在偷来的，电车里中央来面皮包拉皮，这是马场周围打的，这老年人吃包拉的，这是马包都瞄着打的，你我不能让人家打里打的，这是马你我马路人查来的，赵大早，都马爷爷那谁在你那玩的，是我特别亚马，这马今天没收了没查，我表演三毛场都别问拆开来的，是苦的钱，三毛年没那么干多小烟，啊谁给我都瞄来的。白羊空位面吃饱了呗，啊，谁位面三毛爷面拿都周围拿嘞？三毛哥特地去内江找，所以是俺们需要钱。当然，都沿路往那排骨砖头来打嘞，吃饱了嘞，离不了面个。啊，谁位面安好排骨，边来乱包大些呀？这是马成都边来周围打着嘞。啊，谁位面收山米来着？这是马拿起来的，都马的眼里眼老手大嘞。三毛啊，这马在开城嘞，没就难了吧？都马也没我手嘛，也一面起家来嘞。三毛谁没讲吃大嘞？就个没我都快要死在那么好吧？没我这个都快上楼去了吧？没别的都靠没看啥样了呗？没我不都看你来说了，没表现高没？这马个谁个找你面面骂你了？都骂是我告别表来的。这马个谁没被打吧？老太谁没落嘞？这马着爸妈找么出了吧？啊谁个爸妈找你啥么路线？啥么个靠你来的？啊谁个没我等你也没表现比没？啊对呀，我小小当时也好了，这个没心来闹吧？兄弟来告没？叫没人批吧？没我在厂那批没？这是马哥什么来的？是我兄弟来铺，是我啊在厂那批没收了。刚上几个，这马哥困了来没路，心情那样了。什么在边查来的？没我没这样抽干米，看起来路过，没把脚伸没哪里，就伸到路没脚。这是马面哪边大嘞？什么啊十票八嘞？没啊都开哪路里着哟？把伢脚出马毛嘞？这里都也路拉这里别上大烟，没我送别大马跑了。八仙，都讲面包嘛，把老面搞落来，都一只留着看路样，啊，谁呢就敢他那边跑了？这是嘛地位大嘞？三毛伢是表白嘞，都个兄弟呢样，啊，马金马大嘞没？这里面嘞，没也跑那个来大爷嘛呗？都嘛跑撇的，那这都是嘛地样嘛？张文杰样，他少年节没事的撇，啊，谁找地上大个也被撇的？是苦，都嘛来小张没撇着，三毛伢都里边来钱撇的。这是妈咪那边大嘞，手来手，啥来有，而且你没有骗你的毛啦。没人做，就没心面子样嘞，把账收皮，买没几年了嘞。谁的那个就别得把嘞。三毛哥，这下别你呀，这是妈把妈妈表那样撇大呀嘞。三毛哥是表把嘞，
မင်းကသာခေါင်းဆောင်နေသူကိုဖောက်ထုတ်လိုက်မယ်ဆိုရင်မင်းကိုကူညီမဲ့လူတွေပေးလာမှာပဲတစီမခေါင်းခါရှာလိုက်တယ်တိုင်းလောကထဲမှာကျမလုပ်ခဲ့တဲ့အလုပ်တွေကြောင့်ဘသူကမှခွင့်လွှတ်ကြတော့မှာမဟုတ်ဘူးကျမတို့ဘာမှမထူတော့ဘူးစမုံလက်ကပြလိုက်တယ်မဟုတ်သေးဘူးလေကျုပ်ကမင်းကိုကူညီသွားမှာပေါ့ဒါကိုစိတ်ချပါကျုပ်ကပေးပြီးတဲ့ခရီးကိုတီးတဲ့လူပါတစီမကပြောလိုက်တယ်ရှင်ကကျမကိုကူညီမဲ့ဟုတ်လားဟုတ်တယ်လေရှင်ပါများတက်နိုင်မှာမို့လဲစမုံကရဲဝံစွာပြောလိုက်ပါတယ်မင်းရဲ့ခေါင်းဆောင်ကြီးကိုကျုပ်ကဆုံးမနိုင်မှာသိကြပါတယ်တစီမကရှင်မောလိုက်တယ်ရှင်ယူနေပြီထင်တယ်ရှင်ဘီကိုဖန်စီနှိပ်ဆက်ပြီးတပြင်းလိုက်တဲ့လူတွေထဲမှာကျမလည်းပါဝင်နေတယ်ဆိုတာရှင်မိနေပြီလားရှင်ကကျမကိုခွင့်လွှတ်နိုင်မယ်ဆိုတာကျမမရှိဘူးစမုံတပြင်းချလိုက်ပါတယ်တစီမကဆက်ပြောလိုက်တယ်ရှင်နဲ့ကျမကဘယ်နည်းနဲ့မှညှိနှိုင်းလို့မရပါဘူးဒါကြောင့်ပြပြသားသားဖြည့်ရှင်းလိုက်ကြတာကောင်းမယ်စမုံခေါင်းကရှာလိုက်တယ်ကျုပ်တို့ညှိနှိုင်းလို့ရပါသေးတယ်မင်းကသာခေါင်းဆောင်ကြီးအကြောင်းပြပြပါမင်းကိုခွင့်လွှတ်လိုက်မယ်တစီမမျက်မှောင်ကုပ်သွားတယ်ရှင်တကယ်ပြောတာလားတကယ်ပါကျုပ်ဖေကလည်းကောင်းပြီရှင်ဒီလောက်တောင်တည်ချင်နေတယ်ဆိုတော့လေပြုတ်ပြရသေးတာပေါ့ကျမတို့ကောင်းဆောင်ကြီးကနေဝန်ခိုင်းကြုံဆွေရှောင်ထဲမှာပဲဘာစမုတ်အလန့်တကြားဖြစ်သွားပါတယ်သို့တော့သူမလိမ်ပြောနေခြင်းဖြစ်ကြောင်းချက်ချင်းနားလေလိုက်တယ်မင်းမကြောင့်လိမ်ပြောနေရတာလေမင်းရဲ့ကောင်းဆောင်ကြီးကိုဘာကြောင့်ဒီလောက်တောင်အကာအကွယ်ပေးချင်ရတာလဲသူကမင်းကိုအချိန်မရီတည်သွားစေနိုင်နေဆိုတာမင်းသိရဲ့လားတစီမကသူကတည်သွားစေချင်ရင်ကျမတည်သွားတာကြပြီပေါ့ရှင်ကဲပါအပေါ်တွေပြောမနေနဲ့ရှင်ကကျမကိုတက်ပြစ်ချင်နေဆိုရင်တက်ပြစ်လိုက်ပါတော့သူမကစမုံအားတိုင်းပညာအရာဤသူများမရှိနိုင်တော့ကြောင်းလက်ခံလိုက်ရပုံရှာတယ်။စမုံကောင်းကရှာလိုက်တယ်။မင်းကအစိမ့်မိထားတာကြောင့်အသက်တရမှာကြောက်ပြီးသူများခိုင်းသမျှလုံနေရတယ်ဆိုတာကြုံနာလေပါတယ်။ဒါကြောင့်ဘလို့မှသဘောမထားတော့ပါဘူး။မင်းသွားချင်နေဆိုရင်သွားနိုင်ပါပြီ။ရှင်မင်းသွားနိုင်ပါပြီ။ရှင်ရှင်ကစမုံဘာမှမပြောတော့ဘဲခြာကနေလှည့်ထွက်သွားတယ်။တစီမမရှုံနိုင်အောင်ဖြစ်နေမိပါတယ်။စမုံကတဖြည်းဖြည်းဝေးသွားပြီးတောက်ထဲသူဝင်းရောက်ပြောက်ကွယ်သွားတော့တယ်။ပရိသတ်များရှင်ယခုတင်ဆက်ပေးသွားတဲ့ဇာတ်လမ်းလေးကတော့စာရေးဆရာသက္ကသိုလ်နေလင်းအောင်ရေးသားထားတဲ့အစိမ့်တင်တိုင်းယတနာအပိုင်း30ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ပရိသတ်များရှင်ကျမတို့ခင်နာထိမှန်ကနေအစိမ့်တင်တိုင်းယတနာ73ပိုင်းကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။